ကိုအမြင်ကိုကိုပြောလို့ရတယ်ကိုတင်ပြလို့ရတယ်မှန်တယ်မှားတာကအဓိကမကြောက်ဘူးကျွန်တော်တို့နော်ညများရဖို့ဈေးခွက်ရှိရမယ်အသင်းဖွဲ့ရှိရဖွဲ့စည်းရှိရမယ်ဟုတ်တယ်အဖွဲ့စည်းရှိရမယ်ဟုတ်ပြီနော်မိတ်ဆွေတို့မှာရောင်းအားအများကြီးရှိဖို့မိတ်ဆွေတို့မှာ organization ဆိုတဲ့အသင်းဖွဲ့ရှိဖို့လိုတယ်မိတ်ဆွေတလောကလုံးကိုတယောက်တည်းစီးရောက်ဖို့မကြိုးစားပါနဲ့တလောကလူတွေတော်တော်များများကတလောကလုံးမှာရှိတဲ့ဈေးကွက်ကိုကိုတယောက်တည်းပဲပိုင်ကျင်တယ်မရဘူးမိတ်ဆွေဝင်ဝင်များများလိုချင်မိတ်ဆွေမှာရောင်းအားများရှိဖို့လိုတယ်ရောင်းအားများများဖြစ်ဖို့ဆိုရင်မိတ်ဆွေမှာ organization ဆိုတဲ့အဖွဲ့ကြီးရှိဖို့ရှိရမယ် organization မရှိဘဲနဲ့ရောင်းအားကိုအများကြီးမလုပ်နိုင်ဘူးမိတ်ဆွေတယောက်တည်းပဲရောင်းမယ်ဘယ်လောက်ရောင်းနိုင်မှာလဲဘယ်လောက်ရောင်းနိုင်မှာလဲတလောက်ကိုပြောကြည့် super power ရှိတဲ့အယောင်သမားတယောက်ဖြစ်နေပြီဘယ်လောက်ရောင်းနိုင်မှာလဲတလောက်သိန်းဆောင်ရောင်းနိုင်မှာလားသိန်းနှစ်ထောင်ရောင်းနိုင်မှာလားမရောင်းနိုင်ဒီတက်ပုံမရောင်းနိုင်သိန်းတုံးဆောင်ရောင်းနိုင်လားဒီတက်ပုံမရောင်းနိုင်ဘူးအခုကျွန်တော် network ထဲမှာလာစဉ်အနည်းဆုံး3,000ရောင်းအားရှိရယ်။အဲ့3,000ရောင်းအောက်တယောက်ထည့်နဲ့ရောင်းနိုင်မလား။မရောင်းနိုင်ဘူး။10ရောင်းနဲ့ရောင်းနိုင်မလား။မရောင်းနိုင်ဘူး။မရောင်းနိုင်ဘူး။အဲ့တော့မိတ်ဆွေစဉ်းစားကြည့်။ဟုတ်ပြီ။ကိုတိုင်းကကိုယ့်အောက်စဉ်းစားကြည့်ပေါ့။ကိုယ့်ရဲ့ organization မှာအယောက်100ရှိတဲ့သူနဲ့ဟုတ်လား organization အယောက်100ရှိတဲ့သူနဲ့ဘယ်သူကရောင်းအားပိုများမယ်ထင်လဲ။ဘယ်သူကရောင်းအားပိုများမလဲ။အယောက်100ရှိတဲ့သူကရောင်းအားပိုများမှာပဲ။ဒီလိုပဲအယောက်100ရှိတဲ့ organization ပိုင်ဆိုင်ထားတဲ့သူကရောင်းအားပိုများမှာပဲအယောက်100ထက်အဲ့တော့ရောင်းအားပုံပြရင်ဘာများမလဲဝင်ဝင်များမယ်နော်ရိုးရိုးရှင်းရှင်းလေးပဲအဲ့တော့ကြောင်းအနုလုံပဏိလုံပဲဒါပြန်စဉ်းစားကြည့်လိုက်ဝင်ဝင်များချင်ရောင်းအားများများရှိဖို့လိုတယ်ရောင်းအားများများရှိချင်အသင်းဖွဲ့ရှိဖို့လိုတယ်အသင်းဖွဲ့ရှိဖို့လိုတယ်ဒါဆိုရင်အဲ့လိုအသင်းဖွဲ့အကြီးကြီးပိုင်ဆိုင်ရင်လားအကြီးတဲတဲလေးပိုင်ဆိုင်ရင်လားတင်အသင်းဖွဲ့ကြီးရင်ရောင်းအားများမယ်ရောင်းအားများဝင်ဝင်များမယ်အသင်းဖွဲ့ကြီးကြီးပိုင်ဆိုင်ရင်လားပေါ့ဒါဆိုရင်အသင်းဖွဲ့ကြီးကြီးပိုင်ဆိုင်ဖို့ဘာလိုအပ်လဲကျွန်တော်တို့မှာအသင်းဖွဲ့အယောက်1,000အယောက်1,000အယောက်3,000ရှိချင်တယ်ကျွန်တော်တို့ဘာတွေလိုအပ်လဲyes man တဲ့ leader တွေရှိဖို့လိုအပ်တယ်ခေါင်းဆောင်တွေရှိဖို့လိုအပ်တယ်ခေါင်းဆောင်တွေမရှိဘဲအသင်းဖွဲ့ဘယ်လိုလုပ်များမှာလဲစဉ်းစားကြည့်လေအဲ့တော့ကျွန်တော်တို့ဟုတ်လားခေါင်းဆောင်10ယောက်ရှိတဲ့အသင်းဖွဲ့နဲ့ခေါင်းဆောင်အယောက်100ရှိတဲ့အသင်းဖွဲ့နဲ့ဘယ်အသင်းဖွဲ့ကကြီးမှတ်ထင်လဲဒီနေ့ကျွန်တော်မြန်မာနိုင်ငံမှာဘာဖြစ်လို့အရှိတောင်အာဆီယံနိုင်ငံကလူတွေဘာလို့ကျွန်တော်မရှင်းနိုင်တာလဲကျွန်တော်ရဲ့အသင်းဖွဲ့မှာဒိုင်းမွန်အယောက်100ကျော်တယ်ခေါင်းဆောင်တွေအများကြီးရှိတယ်ကောင်းဆောင်အများကြီးတော့အသင်းဖွဲ့ကြီးကြီးတယ်အသင်းဖွဲ့ကြီးတော့ရောင်းအားများတယ်ရောင်းအားများတော့ဝင်ငွေများတယ်ဒါပဲဒါကြောင့်ဒီနေ့အာဆီယံနိုင်ငံမှာ Imperial Diamond Collapse ဆိုပြီးဖြစ်နေတာဒါကြောင့်ဘယ်သူမှလိုက်မမီတယ်ဒါဘာဖြစ်လဲကျွန်တော်စီမှာကောင်းဆောင်အများကြီးရှိတဲ့အတွက်ဒါကြောင့်မိတ်ဆွေတို့မှာမှတ်ထားဖို့ကလိုလိုတာကမိတ်ဆွေတို့ဒီဝင်ငွေများချင်ရောင်းအားများရမယ်ရောင်းအားများချင်မိတ်ဆွေတို့မှာအသင်းဖွဲ့ဆိုတဲ့ organization ရှိရမယ် organization အကြီးကြီးတည်ဆောက်ရမယ်အဲ့ဒီ organization အကြီးကြီးဖြစ်ဖို့ဆိုတာကလည်းကောင်းဆောင်တွေအများကြီးမွေးထုတ်ဖို့လိုတယ်ကောင်းဆောင်တွေအများကြီးရှိဖို့လိုတယ်ကောင်းဆောင်တယောက်ထက်နဲ့တော် organize အကြီးကိုတိဆောက်လို့မရဘူးကျွန်တော်တယောက်ထက်နဲ့လူကြီးတင်းချီကိုတိဆောက်လို့မရတယ်လို့မျိုးပဲအဲ့တော့ကျွန်တော်မှာပါကျွန်တော်ကဘာကြီးတိဆောက်ရလဲခေါင်းဆောင်တွေတိဆောက်ထားတာအဓိကခေါင်းဆောင်တွေတိဆောက်ထားတာအဲ့ခေါင်းဆောင်တွေကပဲ organization ကိုဖြစ်ပေါ်စေတာအဲ့ဒီ organization ကပဲရောင်းအားကိုဖြစ်ပေါ်စေတာအဲ့ဒီရောင်းအားကပဲဝင်ငွေကိုဖြစ်ပေါ်စေတာရိုးရိုးရှင်းရှင်းလေးပဲလူရရှုပ်ထွေးနေတာလူရရှုပ်ထွေးနေတဲ့အတွက်ဒါကိုနားမလည်တဲ့အတွက်ငါကဒီလုပ်ငန်းမှာအောင်မြင်ချင်လို့ရှိရင်လူပဲမိတ်ဆက်ရမှာလားလူတွေလည်းမိတ်ဆက်ရမှာလားတယောက်မဆက်ရမှာလားဒါမှမဟုတ်ပစ္စည်းပိုက်ရအောင်မှာလားဒီအတွေးတွေကရှုပ်ထွေးပြီးတော့မဘာလို့လုံးလုံးမှမသိဘူးဒါမှမဟုတ်ငါ3,000 3,000 3,000 3,000 နဲ့ငါယာရုကြီးဝယ်ယူရမှာလားအင်ပီယာဒိုင်းမွန်ဖြစ်ဖို့အတွက်ငါဘယ်လောက်3,000ဖို့ဝယ်လိုက်လို့ရှိရင်ငါယာရုဖြစ်မှာလဲအဲ့ဒါခဏပဲတလားစားပဲရမှာမိတ်ဆွေမှာခေါင်းဆောင်မရှိဘဲနဲ့မိတ်ဆွေမှာ organization မရှိဘဲနဲ့မိတ်ဆွေအဲ့ဒီလားစင်ဝင်ငွေကိုမရနိုင်ဘူးအဲ့မိတ်ဆွေရအဲ့လိုလားစင်ဝင်ငွေအများကြီးလိုချင်မိတ်ဆွေမှာရောင်းအား volume ဖြစ်ရှိဖို့လိုတယ်အဲ့ရောင်းအား volume ကဘယ်ကလာလဲဆိုအသင်းဖွဲ့ကလာတာအဲ့အသင်းဖွဲ့ကဘယ်ကလာတာလဲဆို leader ကလာတယ်ခေါင်းဆောင်ကလာတာဒါဆိုကျွန်တော်သိသွားပြီကျွန်တော်တို့အသင်းဖွဲ့မှာခေါင်းဆောင်တွေအများကြီးရှိတယ်ဆိုရင်ကျွန်တော်တို့ organization ကြီးမယ် organization ကြီးရင်ရောင်းအားများမယ်ရောင်းအားများဝင်ငွေများမယ်ဒါဆိုရင်ခေါင်းဆောင်တွေအများကြီးရှိဖို့အတွက်ဘာလုပ်ဖို့လိုလဲခေါင်းဆောင်တွေအများကြီးရှိဖို့အတွက်ဘာလုပ်ဖို့လိုလဲတခြား company ကခေါင်းဆောင်တွေတပီးရောက်ခေါ်ပါလားဟုတ်ကုန်ပြီကောင်းဆောင်လေးအေးလာခဲ့ကားလေးနေရာပြိမယ်တလားမဆန်လည်းပြိမယ်ကားပါဝယ်ပြိမယ်လေးဘာမှလုပ်ရမလို့ဦးနေကားလေးပဲလာခဲ့ဘယ်တော့မှမအောင်ဘူးလီဒါကောင်းဆောင်ရဖို့အဲ့မျိုးတွားယူရမှာလားဟုတ်ဘူးနော် attitude မှန်တယ်ကောင်းဆောင်မွေးထုတ်နိုင်ဖို့အတွက် A လို့ခေါ်တဲ့ attitude နဲ့ ability ရှိဖို့လိုတယ်ကောင်းဆောင်တယောက်ရဲ့စိတ်နေစိတ်ထားနဲ့ကောင်းဆောင်တယောက်ရဲ့အရေးအချင်းကိုမှရှိမှကောင်းဆောင်မွေးထုတ်လို့ရတယ်ဘောပေါလားမသိဘူးကိုယ်ကိုယ်တိုင်ကခေါင်းဆောင်တယောက်ရဲ့အရေးရှင် attitude လည်းမရှိဘူးခေါင်းဆောင်တယောက်ရဲ့ဟုတ်လားအရေးအသွေး ability အမှုချင်း ability အရေးအသွေးလည်းမရှိဘူးခေါင်းဆောင်ဆိုတာပတ်စံတော့ပေးဝယ်လို့မရဘူးပတ်စံပေးပြီးရောက်လာတယ်ဆိုရင်အဲ့ဒါခေါင်းဆောင်မဟုတ်ဘူးခေါင်းဆောင်မဟုတ်ဘူးခေါင်းဆောင်ဆိုတာမွေးထုတ်ရတာ
အဲ့ဒါကြောင့်ကျွန်တော်ဒေါက်တာစစ်သူရစပြီးလို့တဲ့အချိန်ဘာပြောလဲဆိုကိုလက်တဲ့မင်းဘာမှတက်လာကြာမလိုဘူးမင်းကိုခေါင်းဆောင်ဖြစ်အောင်မင်းကိုအောင်မြင်အောင်တင်ကြားပေးနိုင်တဲ့အရေးအချင်းငါတို့မှာရှိတယ်ငါတို့မှာခေါင်းဆောင်တစ်ယောက်ရဲ့ attitude ခေါင်းဆောင်တစ်ယောက်ရဲ့ ability ရှိတယ်မင်းတည်ယူခြင်းစိတ်ရှိတယ်မင်းမှာအောင်မြင်စိတ်ရှိတယ်ဆိုရင်ငါတို့မင်းကိုခေါင်းဆောင်ဖြစ်အောင်ဝေးထုတ်နိုင်တယ်မင်းကိုအောင်မြင်အောင်ဝေးထုတ်နိုင်ဒီလိုပဲပြောခဲ့တာကိုလက်ကတခြားကုမ္ပဏီထိတ်ဆုံးမှုလို့ဟာငါသူ့ကိုမိတ်ဆက်မယ်ဆိုတဲ့ဒေါက်တာစတီမှာအဲ့ဒီအတွေ့မရှိဘူးကျွန်တော်ဒီတိစောက်ခဲ့တာလဲအဲ့တိုင်းပဲမနက်မှန်ကိုကျွန်တော်တွေ့တဲ့အချိန်မှာမနက်မှန်ကတခြားကုမ္ပဏီမှာဘလို့ပါညာအယောင်တော်လို့ဆိုသူ့ကိုငါတို့သွားပိတ်ဆက်မယ်သူ့ရဲ့ရောင်းအားဘလို့ပါညာမရှိဘူးသူ့ကိုခေါင်းဆောင်မွေးတုံးမယ်ဆိုတဲ့စိတ်နဲ့ပဲကျွန်တော်သွားခဲ့ကြတာဒါဆက်ဆက်မွေးရဲ့ကာချပဲဆက်ဆက်မွေးရဲ့တခြားကုမ္ပဏီနဲ့မတူတဲ့ပုံစံပဲတခြားကုမ္ပဏီတွေမှာမဟုတ်ဘူးဝင်လာပြီးဆိုတာနဲ့ name list ရေးခိုင်းတဲ့ကမင်းဘယ်ကုမ္ပဏီကခေါင်းဆောင်နဲ့တိလဲဆက်ဆက်ဘုကခေါင်းဆောင်နဲ့မသိလားအမနမရချာငါတို့ခေါ်တာငါတို့တမိတ်ဆက်ပြိမဲ့အဲ့ကောင်တော့ခေါင်းဆောင်မွေးထုတ်ဖို့မကြိုးစားဘူးခေါင်းဆောင်လူယူဖို့ကြိုးစားတာဘယ်တော့မှအောင်မြင်အဲ့တော့ကျွန်တော်တို့ကခေါင်းဆောင်မွေးထုတ်နိုင်ဖို့ဆိုတာကိုယ်တိုင်ကခေါင်းဆောင်တယောက်ရဲ့ attitude နဲ့ခေါင်းဆောင်တယောက်ရဲ့ ability ခေါင်းဆောင်တယောက်ရဲ့စိတ်နေစိတ်ထားနဲ့ခေါင်းဆောင်တယောက်ရဲ့အရေးအသွေးရှိဖို့လိုအပ်တယ်အဲ့ဒါမရှိဘဲနဲ့ကျွန်တော်တို့ခေါင်းဆောင်မွေးထုတ်လို့မရဘူးအဲ့တော့ကိုယ်တိုင်အရင်ဆုံးပါလို့ပါလဲကိုယ်တိုင်ခေါင်းဆောင်တယောက်ရဲ့ဟုတ်လားတည်တည်တည်ထားတဲ့အရာတွေခေါင်းဆောင်တယောက်စိတ်နေစိတ်ထားသဘောထားတွေဒါတွေလေ့လာရမယ်ဒါတွေဒီအရေးချင်းတွေကိုကျွန်တော်တို့ဖြည့်ဆည်းရမယ်ဖြစ်စီတော့မှကျွန်တော်တို့ကဖြစ်စီလိုက်တော့မှကျွန်တော်တို့ကခေါင်းဆောင်ဝေးထုတ်လို့ရတာနောက်တော့ခေါင်းဆောင်ထပ်ပြီးဝေးထုတ်လို့ရတာကျွန်တော်တို့ကလက်ပြအောင်လိုက်ဖမ်းနေတာလက်ပြအောင်လိုက်မဖမ်းနဲ့ကိုတိုင်ပန်းဥယျာဉ်ကြီးဖြစ်အောင်စူးစမ်းမယ်ဆိုလက်ပြကသူ့လိုလိုလာနားမှာအဲ့တော့ကျွန်တော်တို့ကိုတိုင်မှာကျွန်တော်တို့ရဲ့ကျွန်တော်တို့မှာခေါင်းဆောင်တယောက်ရဲ့အရေးချင်းနေခေါင်းဆောင်တယောက်ရဲ့အရေးသွေးတွေရှိနေတယ်ဆိုရင်တကယ်အောင်မြင်ချင်တဲ့သူတွေကကို့အနာကိုရောက်လာမှာပဲကျွန်တော်တို့မှာအဲ့အရေးချင်းမရှိဘဲနဲ့တော့ကျွန်တော်တို့ခုနပြောတဲ့စစ်မှန်တဲ့ခေါင်းဆောင်တယောက်ကိုကျွန်တော်ဝေးထုတ်နိုင်မှာမဟုတ်ဘူးစစ်မှန်တဲ့ခေါင်းဆောင်တယောက်မွေးထုတ်နိုင်ပဲနဲ့ organization ဆိုတာဖြစ်လာမှာမဟုတ်ဘူး organization ဆိုတာမဖြစ်လာပဲနဲ့ရောင်းအားဆိုတာလည်းဖြစ်လာမှာမဟုတ်ဘူးရောင်းအားမရှိရင်ဝင်ငွေကလည်းဗလာနဲ့ထိပဲအဲ့တော့ဟုတ်လားတင်းထောင်ချီပြီးတော့မှတင်းတောင်းချီပြီးတော့မှယာရုရိုက်ပြီးတော့မှဖြစ်လာတဲ့ခေါင်းဆောင်လည်းတလားခံခေါင်းဆောင်ပဲဘာလို့ဆိုသူ့မှာနောက်ထပ်ခေါင်းဆောင်မရှိဘူးလေ organization လည်းမရှိဘူးလေသူ့မှာဘာဖြစ်ဖြစ်စီပဲရှိရလေအဲ့တော့ဒီဖြစ်စီသူထိုင်အောင်အောင်မှာအဲ့ရောင်းအားဆိုတာကသူဘလောက်ရောင်းနိုင်မှာလဲတယောက်တည်းသူ့ဝင်ငွေကတလားပဲရမှာနောက်လာတွေရမှာမဟုတ်ဘူးတောင်းနားလေပို့လို့တယ်။တောင်းလက်မလွဲပို့လို့တယ်။မြန်မာနိုင်ငံမှာကမြန်မာလူမျိုးတွေကအယံတော်တယ်။ဘယ်နေရာမှာဖြက်လန်းလိုက်တဲ့နေရာမှာအယံတော်တယ်။ညာနေညာနဲ့လောက်တဲ့နေရာမှာအယံတော်တယ်။အဲ့တော့ယာရုတခုကိုဆိုရင်လဲဟုတ်လားသိမ်းပလောင်းနဲ့ဆိုပြီးဝယ်ပြီးလှုပ်လိုက်တယ်၊ရိုက်လိုက်တယ်၊ပြီးတော့ပြက်နာတက်ကြတယ်၊လင်မယားတွေကွဲကြတယ်၊အိမ်ကအိမ်ရောင်းလိုက်ပြီးနေတာဘာဖြစ်တယ်ညာဒီလုပ်ငန်းမှာဒီလိုနဲ့ပဲလင်မယားတွေပြက်နာတက်တာ။ဟာဘဝပြက်တယ်ဆိုတာဒါကြောင့်ပြက်တာ။တမယိုးကြသွားရင်ဘဝပြက်စရာဘူးမရှိဘူး။ပတ်စံ9000လေးနောက်လှုပ်လို့ရတာ။တချို့ဆို roll only ဝယ်လိုက်ရောင်းလိုက်ဝယ်လိုက်ရောင်းလိုက်နဲ့ဒီ diamond ဖြစ်နေလူတွေရှိတယ်အများကြီးပဲဘာမှသိန်းထောင်ချီလည်းရင်းစရာမလိုဘူးတခြားကုမ္ပဏီက leader တွေသွားပြီးတော့မှလည်းမလုံပေးပြီးခေါ်စရာလည်းမလိုဘူးတော့ပေါ့လားမသိဘူးခေါင်းဆောင်မှုဆိုတာကခေါင်းဆောင်မွေးထုတ်ဖို့ဆိုတာကိုယ်တိုင်ကခေါင်းဆောင်တယောက်ရဲ့အကြီးအချင်းရဲ့ခေါင်းဆောင်တယောက်ရဲ့စိတ်နေစိတ်ထားခေါင်းဆောင်တယောက်ရဲ့အကြီးအသွေးရှိဖို့လိုအပ်တယ်အဲ့ဒီခေါင်းဆောင်တယောက်ရဲ့အကြီးအသွေးခေါင်းဆောင်တယောက်ရဲ့စိတ်နေစိတ်ထားရှိလာပြီးဆိုရင်ခေါင်းဆောင်တွေအများကြီးမွေးထုတ်လို့ရတယ်အများကြီးမှအများကြီးမွေးထုတ်လို့ရတယ်ဒီနေ့မြန်မာနိုင်ငံမှာ diamond အယောက်တရာဆိုတာနည်းသေးတယ်။နောက်ဆိုရင်မြို့တိုင်းမှာ diamond တွေ brown လို့များလာလိမ့်မယ်။မြေပြင်ဆောက်ကြည့်လိုက်။ဘာဖြစ်လို့လဲ။မြန်မာဒီမှာ success မိုးမှာကခေါင်းဆောင်စပြီးဦးဆောင်တဲ့ဒေါက်တာစစ်သူစီးကို notification ကိုလည်းကခေါင်းဆောင်တယောက်ရဲ့ attitude ခေါင်းဆောင်တယောက်ရဲ့ ability နဲ့ပြည့်ဝတာ။ကျွန်တော်တို့နောက်မှလိုက်တဲ့ follower တွေကျွန်တော်တို့နောက်လိုက်တယ်လေ။အဲ့ဒီရဲ့ attitude အဲ့ဒီရဲ့ ability ကိုအပြည့်အဝတည်ယူထားတယ်အလစ်လာထားတယ်။ဦးဆောင်ဦးရဲ့ပြုနိုင်တောင်းတွင်းမှုတောင်းခံမှုအပြည့်နဲ့ကျွန်တော်ဒီနေ့ထိချက်တည်နေတယ်။အဲ့တော့နောက်ထပ် leader လည်းအများကြီးမှအများကြီး။တော့ဒီလို organization မှာမှမကြီးလာဘူးပဲ organization ကြီးမှာလဲ။ဒါကြောင့်ကျွန်တော်တို့ကနောက်ထပ်ဒီလိုခေါင်းဆောင်တွေအများကြီးပေါ်ထုတ်လာအောင်ပါ။အဲ့ထက်မှကိုပါဖို့တော့လိုတာပေါ့။တခြားကုမ္ပဏီမှာလာတယ်ဖိတ်ကနေရာရမယ်။အဲ့ဒါကဝင်ငွေမဟုတ်ဘူး။အဲ့ဒါကဝင်ငွေမဖြစ်ပေါ်စေဘူး။အဲ့ထိတ်ဆိုတာအလကားအဲ့ထိတ်ဆိုတာကိုတောက်ပြီးတော့မမက်နဲ့။ခေါင်းဆောင်ကိုဦးဆောင်ဦးရဲ့ပြုနိုင်တဲ့ခေါင်းဆောင်တွေရှိတဲ့ organization မှာနေတယ်ဆိုရင်မိတ်ဆွေတို့ကအောင်မြင်မှာပဲတေးကြတယ်။တနေ့ကိုလည်းအဲ့နေရာကိုရောက်မှာပဲ။အဲ့နေရာခေါင်းဆောင်ဖြစ်မှာပဲ။စိတ်ပူစရာမလိုဘူးเนาะဒါကြောင့်ကျွန်တော်တို့ကအလော့ဆိုတဲ့စကလုံးတိုင်းကိုကျွန်တော်တို့ကကိုယ့်ရဲ့ attitude နဲ့ ability ကိုခေါင်းဆောင်တယောက်ရဲ့စိတ်နေစိတ်ဓာတ်အရေးပြေးပြေးဝအောင်ကျွန်တော်တို့ကနေမှာစူးစမ်းဖို့အရင်ဆုံးလုပ်ရမယ်အဲ့တော့ငွေဆိုတာကသူ့အတူနောက်ကလိုက်လာလိမ့်မယ်ငွေနောက်ကိုလိုက်စရာမလိုဘူးငွေကိုနောက်ကိုလိုက်အောင်လုပ်တဲ့လီးဒီကိုယ်တိုင်ကခေါင်းဆောင်တယောက်ရဲ့ attitude နဲ့ ability အရေးသွေးကိုပြည့်အောင်ဖြည့်ထားမယ်ဆိုရင်ငွေကြီးကိုနောက်လိုက်လာမယ်ခေါင်းဆောင်ကြီးကိုနောက်လိုက်လာမယ်အသင်းဖွဲ့ကြီးကိုနောက်လိုက်လာမယ်ကြောင်အားဒီကိုနောက်လိုက်လာမယ်ဝင်ငွေကိုနောက်လိုက်လာလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဘာတွေလဲခေါင်းဆောင်တယောက်ရဲ့ attitude ဆိုတာဘာလဲခေါင်းဆောင်တယောက်ရဲ့အရေးသွေးတွေကဘာတွေလဲအဲ့တော့ခေါင်းဆောင်ဆိုတဲ့ leader ဆိုတဲ့စကလုံးတစ်လုံးချင်းစီမှာလဲခုနပြောတဲ့အဓိပ္ပာယ်ရှိတယ်အလော့ဆိုတဲ့စကလုံးမှာလို့ပဲ leader ဆိုရဲ့စကလုံးမှာတစ်လုံးချင်းစီမှာလဲသူ့ရဲ့အဓိပ္ပာယ်နဲ့သူရှိတယ်ဟ
ဟုတ်ပြီနော်အဲ့တော့ l မှာလည်းအတိတ်ပဲရှိသလို e မှာဆိုလည်းသူ့ရဲ့အတိတ်ပဲရှိတယ် a မှာဆိုလည်းသူ့ရဲ့အတိတ်ပဲရှိတယ် d မှာဆိုလည်းသူ့ရဲ့အတိတ်ပဲရှိ e မှာဆိုလည်းသူ့ရဲ့အတိတ်ပဲရှိ r မှာဆိုရင်သူ့ရဲ့အတိတ်ပဲရှိတယ်တဲ့နော်ဒါဆိုနံပါတ်1ကျွန်တော်တို့ဟာလား leader ကိုအတိတ်ပဲဖွင့်ဆိုကြမယ် leader ရဲ့အတိတ်ပဲကဘာလဲနံပါတ်1 l ဆိုတာက lead ဥဆောင်နိုင်ခြင်းအရာရာမှာတခုခုအခက်ခဲပြဿနာတွေပဲကြုံကြုံဘာကြောက်ပဲကြုံကြုံကျွန်တော်တို့တွေဥဆောင်ဥရပြုနိုင်ရမယ်ဘလို့အနေထားမျိုးမှာမဆိုကျွန်တော်တို့အတင်းဖွဲ့ကိုကျွန်တော်တို့ကအဲ့ဒီအတင်းဖွဲ့ကိုပန်းနိုင်ကိုရောက်အောင်ဥဆောင်ပေးနိုင်တဲ့သူဖြစ်ဖို့လိုအပ်တယ်။ကျွန်တော်တို့အတင်းမှာတစ်ယောက်ပဲရှိရှိနှစ်ယောက်ပဲရှိသူ့ကိုဥဆောင်ပြီးတော့မှကျွန်တော်တို့ကတင် जा ပေးနိုင်တဲ့သူတွေဖြစ်ဖို့လိုတယ်။သူဒီ transfer နဲ့ပတ်သက်ပြီးနားမလည်ဘူးဆိုရင်ကျွန်တော်ဥဆောင်ပြီးတော့မှပြောပြပေးနိုင်တဲ့သူဖြစ်တယ်။လုပ်ငန်းနဲ့ပတ်သက်ပြီးနားမလည်ဆိုဥဆောင်ပြီးတော့မှရှင်းပြပေးနိုင်တဲ့သူဖြစ်တယ်။လုပ်ငန်းနဲ့ပတ်သက်ပြီးတော့မှဥဆောင်ပြီးလမ်းပြပေးနိုင်တဲ့သူဖြစ်တယ်။တင်နှန်းခန်းမလေးသွားလို့ရှိရင်ကိုကဥဆောင်ပြီးလမ်းပြပေးနိုင်တဲ့သူတွေဖြစ်တယ်။ဒါကို lead လုပ်တယ်လို့ခေါ်တယ်။เนาะအဲ့ဆိုတာ lead လုပ်တယ်ပြောရင် loyalty တစ္ဆာစောင့်တိခြင်းခေါင်းဆောင်တယောက်ဖြစ်လာပြီးဆိုရင်တစ္ဆာစောင့်တိဖို့လိုအပ်တယ်အဲ့တော့ခေါင်းဆောင်ကြီးဟုတ်လားကိုလှုပ်တဲ့လှုပ်ပေါ်မှာတစ္ဆာစောင့်တိဖို့လိုအပ်တယ်ကိုဒီ success mode ကိုလုပ်နေတယ် success mode ကဝင်ဝင်ကိုရနေတယ်ကိုဒီ success mode ကိုဖိတ်ခေါ်ထားတယ်ကိုယ့်ရဲ့လူတွေကိုဖိတ်ခေါ်ထားတယ် success mode ဒီကောင်းမှဒီလိုကျွန်တော်ပြောထားတယ်ဒါဆိုရင်ကျွန်တော် success mode ပေါ်မှာတစ္ဆာစောင့်တိဖို့လိုအပ်တယ်ကိုယ့်ရဲ့အတင်းဖွဲ့ပေါ်မှာတစ္ဆာစောင့်တိဖို့လိုအပ်တယ်ဟိုလူလာခေါ်လဲပါသွားပြန်ပြီဒီကုမ္ပဏီလာခေါ်လဲပါသွားပြန်ပြီဟိုလူလာပြောလဲနားထောင်လိုက်ပြန်ပြီဒီလူပြောလဲနားထောင်လိုက်ပြန်ဟိုကုမ္ပဏီသိမလဲနားထောင်လိုက်ပြန်ထိတ်ဆုံးရရင်ပြီးတော့နားထောင်မယ်အဲ့ဒါကဘယ်တော့မှခေါင်းဆောင်မဟုတ်ပါအဲ့လိုလူဒီခေါင်းဆောင်မဟုတ်ပါခေါင်းဆောင်ဆိုတာ loyalty တစ္ဆာစောင့်တည်တယ်ကိုယ့်ရဲ့လုပ်ငန်းပေါ်မှာတစ္ဆာစောင့်တည်တယ်ကိုယ့်ရဲ့ကုမ္ပဏီပေါ်မှာတစ္ဆာစောင့်တည်တယ်ကိုယ့်ရဲ့အသင်းဖွဲ့ပေါ်မှာတစ္ဆာစောင့်တည်တယ်ဒီနေ့ကျွန်တော်ဘယ်ကုမ္ပဏီကဘယ်လောက်ပဲကောင်းပါတယ်မိုးပြန်ကောင်းတယ်ကုမ္ပဏီအဖျားအနာလေးတောင်လာပြီးတော့မပြောရဲဘူးမပြောလဲဘယ်လောက်ထိတစ္ဆာစောင့်တည်လဲသူတို့လူတိုင်းသိတယ်ဒါကြောင့်ကျွန်တော်တို့ကloyalty တစ္ဆာစောင့်တိချင်းကကျွန်တော်တို့ခေါင်းဆောင်တယောက်မှာရှင်းလင်းရှင်းထားတဲ့အရင်တွေဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဒီကိုယ့်ရဲ့အသင်းဟောတယောက်ပဲရှိနှစ်ယောက်ပဲရှိရှိကျွန်တော်တို့ကဟုတ်လားကိုယ်လာပြီးတော့မှမိတ်ဆက်တာပဲဖြစ်ဖြစ်ဟုတ်လားဖိတ်ခေါ်တာပဲသွားပြီးနားထောင်တာမျိုးသွားပြီးတော့မှဟိုနေရာမြတ်ပို့တာမလားဒီနေရာမြတ်ပို့တာမလားလိုက်ပြီးတော့မှအဲ့လိုမျိုးလုပ်နေမှဆိုရင်ကိုယ့်ရဲ့နောက်မှာလိုက်လာတဲ့လူတွေကဘယ်တော့သွားမှမသိတော့ဘူး။သူကိုယ်တိုင်းကတော့မှပန်းနိုင်မပြတ်သားဘူးငါတို့ကဘယ်ဆက်တော့ဘယ်ဆက်ရှောင်အောင်လဲဆိုနောက်ဆုံးယုံကြည်မှုပြတ်ပြားပြီးတော့မှအသင်းဘက်ပြုတ်ကျသွားတယ်အော်ကိုဒီကိုရဲ့လုပ်ငန်းပေါ်မှာတစ္ဆာရှိရှိတစ္ဆာစောင့်တိမယ်ဆိုရင်နောက်ထပ်ကိုရဲ့နောက်မှာလိုက်လာမဲ့သူတွေကလည်းကိုကိုယုံကြည်စွာနဲ့လက်တွဲမှာပဲဖြစ်တယ်။ဘောပေါက်လားမသိဘူးเนาะအဲ့ဒါကအရင်အရေးကြီးတယ်။အဲ့ဒါကဟိုဘာမှမဟုတ်ဘူးလို့ထင်လိုက်ပြီးမှဘာမှမဟုတ်ဘူးထင်အဲ့နည်းဘာမှမဟုတ်တာလေးကကိုရဲ့ယုံကြည်မှုကိုရဲ့ဥဆောင်နိုင်စွမ်းမှုကိုပြတ်ပြားစေတယ်เนาะအဲ့ငါတော့နားထောင်လိုက်တာပဲဘာမှမဖြစ်ပါဘူး။ဒါပေမဲ့အဲ့ဒီရဲ့ပုံရိပ်ကကိုကိုလာပြီးတော့မှကိုရဲ့ downline နဲ့ကိုကိုယုံကြည်မှုမဲ့စေနော်ဒါကြောင့်ကျွန်တော်တို့ကတစ္ဆာစောင့်တည်ရမယ်။ဘာဖြစ်လို့လဲကျွန်တော်တို့ဒီစီးပွားရေးလုပ်ငန်းမှာမင်းအောင်မြင်နိုင်တယ်လို့သူ့ကိုကိုအားပေါင်းအာရင်တန်တန်နဲ့ပြောခဲ့တယ်။ကိုကကြတော့တခြားနောက်ထပ်လုပ်ငန်းတစ်ခုထပ်ရှာနေတယ်ဆိုရင်သွားပြီ။ယုံကြည်မှုကြီးပြတ်ပြတ်သွားပြီ။နော်အဲ့တော့ကျွန်တော်တို့ဒီခေါင်းဆောင်တွေဒီတစ္ဆာစောင့်တည်ဖို့လိုအပ်တယ်။ love ချစ်ခင်ခြင်းချစ်ခင်မှုရှိဖို့လိုအပ်တယ်။ခေါင်းဆောင်ဆိုတာကမိဘလိုပဲနော်။ကိုရဲ့ downline ဆိုတာကိုရဲ့သားသမီးလိုပဲ။ဘာဖြစ်လို့လဲသူဘာမှနားမလဲဘူးဒီလုပ်ငန်းကိုကိုယုံကြည်မှုတစ်ခုနဲ့ရောက်လာတာ။ကိုကသူ့ကိုချစ်ခင်မှုတွေပေးရမှာသူတို့ကိုနားမှာနေခြင်းအောင်ကိုကချစ်ခင်ခြင်းတွေပေးရမယ်မိစ္ဆာတို့ကိုယ်တိုင်ပဲစဉ်းစားကြည့်ပေါ့မိစ္ဆာတို့ကိုယ်တိုင်ပဲစဉ်းစားကြည့်ပေါ့ပတ်စံဘလောက်ပဲရရစိတ်ညစ်နေရတဲ့နေရာမှာစိတ်ပူလောင်နေရတဲ့နေရာမှာမိစ္ဆာတို့နေနိုင်လားမနေနိုင်ဘူးလေဘလောက်ပဲဖြစ်ဖြစ်မနေနိုင်ဘူးချစ်ခင်မှုမရှိတဲ့ကိုကိုချစ်ခင်ခြင်းမရှိတဲ့အတိုင်းဝိုင်းမှာကိုကိုချစ်ခင်ခြင်းမရှိတဲ့မိသားစုပေါ့အနေအတိုင်းဝိုင်းမှာကိုနေနိုင်လားကိုမနေနိုင်ဘူးဒီလိုပဲပေါ့ဟုတ်လားကိုရဲ့ဒဇိန်းတွေဒါတော့မိသားစုမှာတော့ဒီလိုမျိုးကိုကိုချစ်ခင်ခြင်းမရှိဘူးဟုတ်လားကိုကိုနှွေးထွေးမှုမရှိဘူးဆိုမနေချင်တော့ဘူးဒီသဘောပဲဒါကမိသားတွေးသားခြင်းမှတော့ဒီလိုဖြစ်တယ်။ဒဇိန်းနေနဲ့ပေါင်းဖက်ထားတဲ့လုပ်ငန်းမှာချစ်ခင်ခြင်းပေးရမယ်ကျွန်တော်တို့က။ကိုက upline ဖြစ်နေပြီဆိုရင်ကိုရဲ့ downline တွေပေါ်မှာချစ်ခင်ခြင်းပေးရမယ်။ချစ်ခြင်းမေတ္တာတွေပေးရမယ်။သူတို့ကိုကိုက give site ပေးရမယ်။ဒါမှကျွန်တော်တို့ကသူတို့ကကိုယ့်အနာမှာနေခြင်းမှာကိုယ့်အနာမှာနေခြင်းမှာသူတို့ကပျော်ရွှင်နေမှတာလေကိုရဲ့အသင်းဖွဲ့ကကြီးမောင်းတိဆောက်လို့ရမယ်။နောက်ထပ်ခေါင်းဆောင်တွေမွေးထုတ်လို့ပေးလို့ရတယ်နော်။နံပါတ်3ချစ်ခင်ခြင်းတွေကျွန်တော်တို့ပေးရမယ်။နံပါတ် LD နံပါတ် lead ဦးဆောင်နိုင်ရမယ်။ loyalty တစ္ဆာရှိရမယ်။သုံးချစ်ခင်ခြင်းပေးရမယ်ချစ်ခြင်းမေတ္တာတွေပေးရမယ်เนาะနံပါတ်1ခေါင်းဆောင်တယောက်မှရှိရမယ်အရေးအချင်းတွေဖြစ်တယ်ပေါ့เนาะနောက်တော့ e ကကြတော့ enthusiasm အဲ့ဒါကဘာလဲစိတ်အားထက်သန်မှုရှိရမယ်ကိုယ်လုပ်တဲ့အလုပ်ပေါ်မှာစိတ်အားထက်သန်ရမယ်ကိုကစိတ်ကိုယ်တိုင်ကစိတ်မပါဘူးအမီတီတော့တက်မယ်ဆိုရင်လည်း downline ကတော့စိတ်အားထက်သန်နေပြီကိုကနေပြီးတော့အဲတငယ်ချင်းနေမဲ့သွားလိုက်ပါဟဲ့ဒါဒီနေ့အင်ရယောက်ျားနဲ့တိတ်အစ်စ်မပြေလို့ကိုကစိတ်အားထက်သန်မှုမရှိကိုရဲ့ downline ကကြလာလို့ဒီစိတ်တကြလာမှာဟာသူအားအောင်ဒီလိုငါတို့ကဘယ်လိုလုပ်အောင်မအောင်အဲ့တော့မရဘူးကျွန်တော်တို့ကစိတ်အားထက်သန်မှုရှိရမယ်ခေါင်းဆောင်တယောက်ဆိုတာကအလုပ်တစ်ခုလုပ်တော့မင်းစိတ်အားထက်သန်ပြီးတော့မှလုပ်အောင်ကျွန်တော်တို့ဆိုလည်းဒီလိုပဲလူဆိုတဲ့သဘောတဘာဝကအဲ
အမြဲတမ်းကြီးတော့ပျော်ရွှင်နေမှာတော့မဟုတ်ဘူးလေပျော်ရွှင်နေမှာတော့မဟုတ်ဘူးအကြောင်းအရာတွေရှိမယ်ဟုတ်လားအော်ကျွန်တော်တို့ဆိုရင်ဒါအပင်မြင့်လေးပိုတိုက်ခံရတယ်ပတ်ဝန်းကျင်ကအဲဒီလိုမျိုး blind တိုက်ခိုက်နေတာရှိဒါပေမဲ့ကိုယ့်ရဲ့အသိဖွဲ့ရှိမှာတော့ကိုကလုံးဝစိတ်အားစက်တမ်းမှုအပြည့်ပဲဘရောမစိတ်တကြရဲဆိုတာမရှိဘူးအဲ့တော့ဘာဖြစ်လို့လဲဆိုတော့ဒါအသိဖွဲ့ပုံမှာကုနာပြောတဲ့တစ္ဆာစောင့်ကြည့်တာပါတယ်ငါအသိဖွဲ့ပုံမှာငါကိုယ်တိုင်ကစိတ်တကြတဲ့ပုံစံမျိုးဖြစ်နေလို့ရှိရင်ငါကိုယ်တိုင်ပင်ပန်းတဲ့ပုံစံမျိုးဖြစ်နေလို့ရှိရင်ငါအသိဖွဲ့လို့ရဘလို့အရှိမှာတော့ဟဲ့ဒီလိုမျိုးအိတ်စိတ်ကအများကမတိစိတ်တမှာနှိုးဆွနေတယ်ဒီစိတ်ကထက်သန်မှုကြီးရှိနေတဲ့အတွက်ကြောင့်ဘယ်တော့မှစိတ်တက်ခွန်အကျသွားတာမျိုးမရှိဘူးကားမောင်းသွားတယ်တညလုံးကားမောင်းသွားအေးရပြတ်နေပါစေစင်မော်ရောက်သွားလို့ရှိရင်လုံးဝခွန်အပြည့်ပြန်ဖြစ်တယ်ဘာဖြစ်လဲအိတ်စိတ်အားထက်သန်မှုဆိုတဲ့အရာကြီးရှိနေလို့နော်ဒါကြောင့်မိတ်ဆွေတို့မှာခေါင်းဆောင်တယောက်ရဲ့အရေးချင်းတွေခေါင်းဆောင်လောတယောက်ရဲ့ဟာလာစိတ်နေစိတ်ထားတွေပြည့်ပြည့်မဆိုင်ကိုယ်တိုင်ဒီလုပ်ငန်းအပေါ်မှာစိတ်အားထက်သန်မှုအပြည့်ရှိရမယ်ဟုတ်ပြီနော်ပြောရရင် excitement စိတ်လှုပ်ရှားဖွယ်ဖြစ်ရမယ်ကိုယ်မြင်လိုက်တာနဲ့ကိုယ့်ရဲ့ downline ကြီးကဟိုးစိတ်လှုပ်ရှားစီတဲ့အနေစားအဲ့တော့ကိုယ်လက်ပွဲတက်လာကြည့်ရင်စိတ်ခွန်အားဖြစ်စိတ်လှုပ်ရှားစီတယ်ဒါကဘာလဲဆိုရင်ခေါင်းဆောင်ခေါင်းတယောက်မှာရှိကိုရှိရမယ်အနေစားဖြစ်တယ်ကိုယ်ကြည့်လိုက်တဲ့စိတ်ညစ်ရတာမျိုးကိုယ်ကြည့်လိုက်တဲ့စိတ်တကြသွားတာမျိုးဆိုရင်တော့တွားပြီးကိုယ့်ရဲ့တင်ပွဲရလူတွေဘယ်လိုလုပ်ပြီးအောင်ပြန်လုပ်ရမှာဟုတ်တယ်နော်အဲ့တော့ကိုယ်ကြည့်လိုက်တဲ့စိတ်လှုပ်ရှားဖွယ်ဖြစ်နေတဲ့အနေစားမျိုးဖြစ်မှသာလေကိုယ်ကအောင်မြင်တဲ့ခေါင်းဆောင်တယောက်ဖြစ်မှာခေါင်းဆောင်တွေထပ်ပြီးမျိုးထုံနိုင်တဲ့ခေါင်းဆောင်တယောက်ဖြစ်မှာကိုယ်ကလည်းဆဲလို့ရှားပွဲမဖြစ်ဘူးဆဲလို့ရှားစရာလည်းမကောင်းဘူးကြည့်လိုက်တဲ့ချိန်လုံးတုံမုံတချိန်လုံးသူ့ကြည့်လိုက်နဲ့စိတ်တကြပြီးဖျူဖျဲနဲ့မတက်မရက်နဲ့လာလို့ရှိရင်လည်းအဲ့လိုမျိုးတွေဆိုရင်ဘလို့မှနောက်ထပ်ခေါင်းဆောင်ဝေးထုတ်ဖို့အတွက်ဆိုတာဘလို့မှမဖြစ်နိုင်ဘူးเนาะဒါကြောင့်ကျွန်တော်တို့ကနံပါတ်1ဆက်ရထပ်တမ်းမှုရှိရမယ်နံပါတ်2ဆဲလို့ရှားပွဲဖြစ်ရမယ်ကိုကိုယ်တိုင်ကเนาะနံပါတ်3 energy energy အပြည့်ရှိရမယ်အားထုတ်မှုအပြည့်ရှိရမယ် energy ကအရင်ကြီးကြည့်တယ်ကျွန်တော် meeting နဲ့ meeting နဲ့မှပြောတယ်လူတယောက်ကိုအပေါ်ကအောင်မြင်စေတဲ့အဓိကလိုအပ်ချက်ကဘာလဲဆို energy ပဲ energy မရှိဘဲနဲ့ကျွန်တော်တို့ဘာမှဆက်လုပ်လို့မရဘူးကားများလိုပဲဟုတ်တယ်နော်တိတ်တထောင်ပဲတတန်တိတ်နှစ်ထောင်ပဲတတန်တိတ်တထောင်ပဲတတန် road race ကားကြီးပဲဖြစ်နေပြီဟုတ်လားလောင်စာစီဆိုတဲ့ energy မရှိဘဲနဲ့ဘဲမှသွားလို့မရဘူးဘာမှညွှန်လျားလို့မရဘူးမိတ်ဆွေလက်ဒီလိုပဲဘလောက်ပဲအုံနောက်တရားညံတရားကောင်းပြီးတော့ဘလောက်ပဲတော်နေပါစေကိုကဘာ energy မှမသိအားထုတ်မှုလည်းမရှိဘူးတစ်ချိန်လုံးပြင်းပြီးအဲ့ရတဲ့ဘာလဲနေမှာဆိုတော့ဘာမှသုံးမရဘူးအဲ့ပညာတွေကအဲ့ agent ကဘာမှသုံးဆောင်လို့မရဘူးအဲ့တော့အရေးကြီးဆုံးက energy ကအရင်အရေးကြီးတယ်energy ရှိမှသာလျင်ကျွန်တော်တို့ကနောက်ထပ်အရာတွေတင်ကြားမှုတွေတင်ယူမှုတွေဟုတ်လားခုနစိတ်အားထက်သန်မှုတွေစိတ်လှုပ်ရှားပွဲတွေဖြစ်အောင်ကျွန်တော်တို့ကလှုပ်ဆောင်နိုင်မှာဖြစ်တယ်เนาะ energy အားထုတ်မှုကလည်းလိုအပ်တယ်တဲ့ L E ရောက်သွားပြီเนาะနှလုံးစကလုံးတစ်လုံးဆိုင်မှာအထိပ္ပယ်တွေအပြည့်ပဲเนาะအဲ့တော့ခေါင်းဆောင်တယောက်ရဲ့အရေးဒါတွေကရှိကိုရှိရမယ့်အရာတွေဖြစ်တယ်เนาะအင်္ဂလိပ်စကလုံးတွေကသူ့ဘာသူဟိုအမှုမမှတ်မရေးထားတာတွေမဟုတ်ဘူးစကလုံးတိုင်းမှာသူ့ရဲ့သတ်မှတ်ချက်အထိပ္ပယ်လေးတွေနဲ့အဲ့ဒီရဲ့အထိပ္ပယ်တွေနဲ့ပဲသတ်မှတ်ထားတာဖြစ်တယ်เนาะE ရပါလေ LEA A နော် A ဆိုတာက attitude စိတ်နေသဘောထားစိတ်နေသဘောထားကလည်းခေါင်းဆောင်တယောက်ရဲ့စိတ်နေသဘောထားကပြောမှဆိုရင်ခေါင်းဆောင်ဆိုတဲ့လူမျိုးဒီဗါလဲဆိုတော့ဘာပဲလုံးအသိဖွဲ့အတွက်အရင်တွေးရတယ်အသိဖွဲ့အောင်မြင်ဖို့အတွက်စီစဉ်းစားရတယ်အသိဖွဲ့အောင်မြင်မှကိုအောင်မြင်တာလေအဲ့ကိုတရားထအောင်မြင်ခြင်းလို့မရဘူးအဲ့တော့ကျွန်တော်တို့စိတ်နေစိတ်ထားကလည်းအများကိုအောင်မြင်စေခြင်းနဲ့အများကိုကူညီခြင်းနဲ့ဟလာကိုယ့်ရဲ့အသိမှရှိတဲ့တယောက်ချင်းစီတယောက်ချင်းစီတိုင်းကိုလည်းတကယ်အောင်မြင်စေခြင်းနဲ့စိတ်နေစိတ်ထားဖြစ်ဖို့တော့လိုတာပေါ့เนาะအဲ့ဒီစိတ်နေစိတ်ထားတွေကြောင်းလဲဖို့လိုတယ်အကောင်းမြင်စိတ်တွေရှိဖို့လိုတယ်ခေါင်းဆောင်တယောက်မှအကောင်းသွားပြီးတော့မှအကောင်းမြင်စိတ်မရှိဘူးဆိုရင်အဲ့ခေါင်းဆောင်ဘယ်တော့မှဒါခေါင်းဆောင်ကိုတတ်မှတ်တာမဟုတ်ဘူးเนาะအကောင်းမြင်စိတ်တွေရှိဖို့လိုတယ်အဲပြီးတော့မှဟိုစိတ်တဘောထားကလည်းဘယ်လိုပြောမလဲဟိုဘယ်လိုပြောမလဲဟိုလိုမျိုးဟိုပြတ်သားတာမျိုးလည်းမဟုတ်တချို့ကြတော့လေနံသားတွေပြတ်သားတာမျိုးမဟုတ်ဘူး तू อ่ะ light type ရှိဖို့လိုတယ်စိတ်နေစိတ်ထားစိတ်နေတဘောထားကအလိုက်အများနဲ့အများကိုဦးဆောင်ရတာဖြစ်မတရားသားလေအများကိုဦးဆောင်ရတာဖြစ်တဲ့အတွက်ဟိုလေနံတားထိလှုပ်ထားလို့မရဘူးအဲ့တော့ပြတာဆိုတာဆက်ဆံဖို့စိတ်နေသဘောထားကဘယ်လိုပြောလဲ flexible ဖြစ်ရမှာပေါ့နော်စိတ်နေသဘောထားက flexible ဖြစ်ဖို့လိုတယ်ဘယ်သူနဲ့ပဲပေါင်းပေါင်း flexible ဖြစ်ဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်စီရောက်လာမဲ့သူပြဟာလာအတန်းဝင်းပေါင်းစုံကရောက်လာမဲ့လူပေါင်းစုံရောက်လာမဲ့ဝေးဖွားရဒေတာတွေမတူဘူးဟာလာအယူအဆတွေမတူဘူးဒါဒီပေါ်ပါကျွန်တော်တို့စိတ်နေသဘောထားကပျော့ပြောင်းဖို့လိုတယ် flexible ဖြစ်ရမယ်ပျော့ပြောင်းအောင်ဟုတ်ပြီနော်မာထန်လို့လည်းမရဘူးပျော့ပြောင်းဖို့လိုအပ်တယ်နော်attitude เนาะပြီးတော့လို့ရှိရင် action လှုပ်ဆောင်ချက်တွေကလည်းအပြည့်ရှိဖို့လိုတယ်ကိုကတော့သူများတို့တော့ဒါလုပ်ပါပြောပြီးကိုကိုယ်တိုင်မလုပ်ဘူးဆိုရင်လည်းဒါကခေါင်းဆောင်တယောက်ရဲ့အရေးချင်းမှမရှိဘူးအဲ့တော့သူများတို့ဒါလုပ်ဖို့ပြောမယ်ဆိုရင်ကိုကိုယ်တိုင်ကအဲ့ဒီအရာကိုလုပ်ဖို့လုပ်နေရမှာကိုကိုယ်တိုင်ကအရင်ဆုံးလုပ်ပြီးသားဖြစ်ရမှာเนาะ action လှုပ်ဆောင်ချက်တွေကလည်းနေ့စဉ်ကိုကိုယ်တိုင်ကဒီလုပ်ငန်းနဲ့ပတ်သက်ပြီးလှုပ်ဆောင်ချက်တွေရှိဖို့လိုအပ်တယ်เนาะပြီးတော့ anticipation ကြိုတင်မျှော်မှန်းခြင်းရှိဖို့လိုအပ်တယ်တဲ့เนาะကိုယ့်ရဲ့ network ထဲမှာဟာလာဘာဖြစ်လာမလဲအဲကျူတင်မျောမှန်းမှုတွေရှိဖို့လေကိုယ့်ရဲ့ဈေးကွက်တန်းမှာဘာတွေဖြစ်လာမလဲကျူတင်မျောမှန်းနိုင်တဲ့စွမ်းရည်တက်တည်တွေရှိဖို့လိုအပ်တယ်အခုကျွန်တော်တို့ transform နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ထွက်လာပြီမြန်မာနိုင်ငံမှာဈေးကွက်ဘယ်လောက်ထိကျယ်ပြန့်လဲဆိုတာကျွန်တော်သိရမယ်မြင်ရမယ်ဒီဈေးကွက်တွေကိုကျွန်တော်တို့ကမသိဘူးကျွန်တော်တို့ကငါကတော့
အဲဒီလဲသူကလုပ်နေတော့ငါတော့မကြိုက်ပါဘူးဒီ transform ကြီးကတော့ငါလည်းတော့မဖြစ်ပါဘူးငါလည်းမစင်ညင်သွားပြီခေါင်းဆောင်တယောက်မှအဲ့လိုမျိုးကြိုတင်မြောင်မန်းနိုင်တဲ့အခြေချင်းတော့မရှိဘူးဆိုရင်တော့ဒီခေါင်းဆောင်ကကြံခဲ့မဲ့ခေါင်းဆောင်ပဲအဲ့တော့တိရမယ်ဒီဈေးကဘယ်လောက်ထိကျယ်ပြန့်လဲဒေါက်တာစီတူဆိုဘယ်လောက်ထိကျယ်ပြန့်လဲဘယ်လောက်ထိပါနဲ့လဲအခုเนาะ transform plus 1 plus 2အခုပါထုတ်ပြီးလဲသဘာဝ npk မြန်မာနိုင်ငံမှာဈေးကဘယ်လောက်ထိကျယ်ပြန့်လဲဆိုတာသူတို့ကြိုတင်မြောင်မန်းနိုင်ဒီဈေးကသူကကောင်းသိတယ်မြန်မာနိုင်ငံမှာလက်ရှိတင်သွင်းနေတဲ့ဒီ NPK တို့ဒီဓာတ်မြင့်ဩဇာတို့ကတစ်နှစ်တစ်နှစ်ကိုဒေါ်လာတန်ပေါင်း400တန်400ဆိုတာကအခုကာလာပေါက်စင်နဲ့တွက်မယ်ဆိုရင်တော့မှသိန်းပေါင်း2သိန်းကျော်တာသိန်းပေါင်းကို2သိန်းအဲ့လိုခောက်ဘယ်လောက်အောင်ဂရမ်မောက်စက်တော့မှမဆန့်ဘူးကျော်ထွက်သွားတယ်အဲ့လောက်ထိဈေးကွက်ကျယ်ပြန့်တာဒါတွေကိုကျွန်တော်ကြုံမြင်ဖို့လိုတယ်နောက်တစ်ခုကကြတော့ဒီ transform ဈေးကွက်ဒီတခြားသောထုတ်ကုန်ဈေးကွက်နဲ့လုံးဝမတူပါဘူးလူဆိုတဲ့အမျိုးကဟာလာဓာတ်စာကိုဆပ်လီမန့်ကိုမတောက်ရှင်လဲမတောက်ကျွန်တော်တို့ကိုယ်တိုင်လဲတောက်ရှင်တောက်တဲ့ပြီးသွားပါလို့ရှိရင်မတောက်ဖြစ်တာလည်းရှိတယ်အပင်ကကြတော့အဲ့လိုမရဘူးမကျွေးလို့ကိုမရဘူးမကျွေးရင်တေးပါအဲ့တော့ဒီပစ္စည်းကငါတော့ဒီလောက်တော့ဝင်မကောင်းသေးလို့ငါမသုံးသေးပါဘူးဆိုရင်အပင်မှာသွားပြီအဲ့တော့မသုံးမဖြစ်သုံးကိုသုံးရမယ်ဈေးကွက်တွေဖြစ်တယ်အဲ့တော့ဈေးကွက်ပြောချင်တာကဈေးကွက်တိဆောက်သွားပြီးရင်ဈေးကွက်ခိုင်းပါလေနောက်တစ်ခုကကြတော့ဒီရထုတ်ကုန်တွေဒီကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ဟာလာလူတွေရဲ့ကျန်းမာရေးတွေကိုဘလောက်ထိတောင်မှတိုးတက်ပြောင်းလဲသွားမလဲစဉ်းစားကြည့်လေကျွန်တော်မြန်မာနိုင်ငံကကင်ဆာမှာအဆင့်မှာနံပါတ်2ရောက်သွားပြီကင်ဆာအဆင့်နံပါတ်2ရောက်သွားတာကဂုဏ်ယူစရာမဟုတ်ဘူးဘာဖြစ်လို့လဲဘယ်ရဖြစ်ဘယ်ရလာတာလဲဒီဓာတ်မြေဩဇာတွေဒီပိုးသက်ဆေးတွေရဲ့ဒဏ်ကနေဒီပြရအကျွမ်းကြံတွေဒီရ side effect တွေကလာတာလေအဲ့တော့ကျွန်တော်တို့ကိုယ်တိုင်ကမှမပြုတ်ပြင်ဘူးကျွန်တော်တို့ကိုယ်တိုင်မှမပြောင်းလဲပေးဘူးဆိုရင်ပြောင်းလဲပေးမယ့်အဖွဲ့အစည်းမရှိဘူးအဲ့တော့ကျွန်တော်တို့ကိုယ်တိုင်မပြောင်းဘူးဆိုရင်ကျွန်တော်တားစင်မြေဆက်တွေသွားပြီအသက်တူပြီကျကုသားသမီးဒုက္ခရောက်စေချင်တာရောက်စေချင်တော့ဆက်နေပေါ့ဒီတိုင်းဆက်သုံးပေါ့ဒါမှမဟုတ်လဲကျွန်တော်စူးစမ်းပြီးပြောင်းလဲမလားကျွန်တော်တို့ဗျန်တူတွင်းရွေးမယ်ဗျာဗျန်တူတွင်းရကျွန်တော်တို့မှာရှိတဲ့ဒီမှာရှိတဲ့လူကြီးเนาะအခုလက်ရှိ900ကျော်800 1000ရှိတယ်ဒီလူတွေအကုန်လုံးပူးပေါင်းပြီးတော့မှဒါကိုစူးစမ်းဖော်ဆောင်မယ်ဒါကိုဒီလိုကောင်းမွန်တဲ့စိတ်ဓာတ်နဲ့ကျွန်တော်တို့စူးစမ်းမယ်ဒီအနာဂတ်ကြိုတင်မျှော်မှန်းပြီးကျွန်တော်စူးစမ်းမယ်ဆိုရင်ဘာလို့မဖြစ်နိုင်ရမှာတော့မြန်မာနိုင်ငံက organic ဈေးကွက်ဆိုဘာကြောင့်မဖြစ်လာနိုင်ရမှာတော့ကုန်ကြစည်လည်းတက်တာတယ်အထွတ်နှုန်းကလည်းတိုးတယ်ကျန်းမာရေးလည်းကောင်းတယ်တကယ်လည်းရလက်တွေကလည်းရပြီသားကျွန်တော်တို့ပြောဖို့ပဲလိုတော့တာထုတ်ကုန်ကအစင်သင့်ရလက်ကလည်းအစင်သင့်ကျွန်တော်တို့ပြောဖို့ပဲလိုတော့တာကျွန်တော်တို့ဈေးကွက်ကိုမြင်ဖို့ပဲလိုတော့တာကျွန်တော်မျှော်မှန်းကြိုတင်ပြီးမျှော်မှန်းတတ်ဖို့ပဲလိုတော့တာဒါကြောင့်ကျွန်တော်တို့ဒီနေ့အစားပြီးအစွမ်းကုန်ကြိုးစားဖို့လိုတယ်အဲ့ကြိုတင်မျှော်မှန်းခြင်းဆိုတာကလာမယ့်အနာဂတ်မှာကိုယ့်ရဲ့ဈေးကွက်ကဘယ်လောက်ထိကြီးပြန့်ကြီးမားကျယ်ပြန့်လာမလဲဆိုတာကြိုတင်မျှော်မှန်းနိုင်ဖို့လိုတယ်ကျွန်တော်ဒီစီးပွားရေးလုပ်ငန်းကိုဘာဖြစ်လို့ဒီနေ့အောင်မြင်မှုရကြိုတင်မျှော်မှန်းရတယ်ဘာဖြစ်လို့ကြိုတင်မျှော်မှန်းရလဲကျွန်တော်စလုပ်တဲ့အချိန်မှာမြန်မာနိုင်ငံမှာတခြားကုမ္ပဏီတော်ရှိတယ်ဒါပေမဲ့ပြဿနာမရှိဒါသူတို့ကိစ္စအဲ့လူတွေလည်းမခံကြဘူးသူတို့ကိစ္စဒါပေမဲ့ဆက်ဆက်မိုးတွေးချိန်မှာဆက်ဆက်မိုးတကယ်ကောင်းမွန်တယ်တကယ်လည်းဝင်ငွေပေးတယ်ငါတော်မှဒီလိုမျိုးဟာလာတစ်လောက်30-40လောက်ရတယ်အဲ့တော့ရူဘီယာတို့နဲ့30-40လောက်ရနေပြီမြန်မာနိုင်ငံမှာဟာလာတစ်လောက်10သိန်းလောက်ရဖို့နိုင်ငံခြားထုတ်ဖို့တန်းစီစောင့်နေတဲ့သူတွေ passport ရောက်မှာတန်းစီပြည့်ပဲဘာဖြစ်လို့ငါသူတို့ငါဒါပေးမယ်ဆိုရင်သူတို့ရဲ့ဘဝပြောင်းလဲနိုင်တယ်ဒီလိုမြန်မာနိုင်ငံအလုပ်အခွင့်အရေးရှာနေတဲ့သူတွေအများကြီးပဲဒါကိုကြိုးမြင်တယ်မြင်တဲ့အတွက်ဟာလာဒါကိုဒီဇိုင်းမမဖြစ်ပေါ်အောင်ပေါ်ဆောင်တယ်ဘာလို့လဲကြိုတင်မျှော်မှန်းခြင်းဆိုတဲ့အရာ ਨੇ ဘယ်သူမှတော့မယုံကြည်သေးဘူးအဲ့ချိန်တော့ဘယ်သူမှမယုံကြည်သေးဘူးဒါပေမဲ့မယုံကြည်တဲ့ပြဿနာမရှိဘူးကိုဒီရလောက်ကိုသိထားပွားပြီကိုကိုယ်ကယုံကြည်နေပြီကိုလိုယုံကြည်တဲ့သူတွေအများတောင်းတာနောက်ထပ်ကိုပြောဖို့ပဲလိုတယ်ကိုတကယ်လက်တွေ့ action လုပ်ဖို့ပဲလိုတယ်ကိုတကယ်စိတ်ရှိစိတ်ထားမှန်ကန်ဖို့ပဲလိုတယ်အဲ့၃ချက်နဲ့ကျွန်တော်လုပ်ခဲ့တာဒီနေ့အောင်မြင်မှုရခဲ့တာပဲမိတ်ဆွေတို့လည်းဒီနေ့အခွင့်အလမ်းတည်ပြီးကိုယ်တောင်းတူဘောကိုပြောင်းလဲအောင်လုပ်ပေးလို့ရတယ်မြန်မာနိုင်ငံကြီးကိုကယ်တင်လို့ရတယ်ကိုပြင်စမ်းပါဈေးကွက်ဘယ်လောက်ထိကျပြန်လဲ action လုပ်ဆောင်စမ်းပါကိုယ့်ရဲ့စိတ်နေစိတ်ထားကိုပြောင်းလဲပြီးတော့မှစူးစမ်းကြည့်လိုက်ပါเนาะဒါဆိုရင်ကျွန်တော်တို့အောင်မြင်မှုမလဲမသိရမှာဖြစ်တယ်เนาะ UID drive မောင်းနေနိုင်ရမယ်ဟုတ်လားမောင်းနေတယ်ဆိုတာကိုယ်ကိုယ်တိုင်ကကိုယ့်ရဲ့အသင်းဖွဲ့ပေါ်မှာကိုယ့်ရဲ့အသင်းဖွဲ့ပေါ်မှာခုနပြောသလိုမျိုးဟုတ်လားဟိုကိုပြောလိုက်တဲ့အတိုင်းဖြစ်အောင်ကိုကနေပြီးတော့မှမောင်းနေနိုင်ဆိုကိုယ့်ရဲ့အသင်းဖွဲ့ကိုဟာသူ့ရဲ့ပန်းနိုင်အသင်းဖွဲ့ပန်းနိုင်ရောက်တဲ့အထိမောင်းနေနိုင်ဆိုရင်ရှိရတယ်လို့ဖြစ်ရမယ်ဒီ drive เนาะပြောလို့ရှိရင်ဒဲကရဲဝန်းရမယ်အဲ့တော့ကိုကအသင်းဖက်ကိုဥဆောင်တဲ့နေရာမှာရဲဝန်းဝန်းဖြစ်ရမယ်ကိုကလည်းဟာလာကိုရဲ့ downline တွေတော့ကိုခေါ်လိုက်ပါပြီအမရဲ့ကျမကိုလာပြောပြပါအောင်တောင်သူတွေက10ရောက်လောက်ရှိတယ်10ရောက်လောက်ဆိုတော့လက်အောင်6ရောက်တွေတော်ပြီဒူးတွေတော်ပြီအဲ့လိုလုပ်လို့မရဘူးရဲဝန်းရမယ်ကိုရဲ့အသင်းဖက်အတွက်ကိုရဲဝန်းရှေ့မှာထွက်ပြီးပြောရဲရမယ်စိုးရဲရမယ်ကိုဒီဟာဒီမှန်ကန်ကြောင်းရဲဝန်းနဲ့ပြောရဲရမယ်ဘာဖြစ်လို့လဲဒါလည်းတကယ်ကိုကိုရန်လည်းတကယ်လေ့လာပြီးတကယ်လည်းကောင်းမွန်နေတယ်ဘာဖြစ်လို့မပြောရရမှာလဲတကယ်ကြီးအဲ့လိုရဲဝင်ခြင်းမရှိသေးဘူးဆိုရင်ကိုကိုရန်မယုံကြည်သေးလို့ပဲ
ရဲရဲဝုန်းဝုန်းနဲ့ပြောရရမယ်တခါကျလို့ရှိရင်ဟလာဟိုကိုကတော့လူတယောက်တည်းလူတယောက်လောက်နဲ့ပဲပြောရတယ်လူတယောက်လောက်နဲ့ပဲဆိုရတယ်ဒါပေမဲ့၁၀ယောက်လောက်အရှိတ်ဖက်ပြောလို့ဆိုမပြောရတော့ဘူးအဲ့ချိန်မှာကိုကိုဘာလုပ်အောင်မလဲငါဥဆောင်တဲ့လူတယောက်ဖြစ်တယ်ငါဥဆောင်နိုင်ရမယ်ငါရဲဝုန်းရမယ်ငါရဲ down နဲ့နေရှိမှာငါရဲရဲဝုန်းနဲ့ပြောရမယ်ဆိုတဲ့အဲ့စိတ်ကိုထက်သွင်းရတာအဲ့စိတ်ကိုထက်သွင်းလိုက်လို့ရှိရင်အလိုလိုကိုကတို့လူရဲဝုန်းသွားကျွန်တော်တို့ကိုယ်တိုင်လည်းဒီလိုပဲစားလို့တဲ့ချိန်မှာဘယ်ပြောရလိမ့်မတော့ဒါပေမဲ့ဘာဖြစ်လို့လဲကိုကိုအားတင်းရတာပေါ့ငါမမဥရှိကဥဆောင်ဥမဆောင်ဘူးဆိုရင်သူတို့တွေဘယ်လိုလုပ်ပြီးငါ့ဘုံမှာယုံကြည်မှုရှိမှလဲသူတို့တွေဘယ်လိုလုပ်ပြီးတော့မှဟုတ်လားငါ့နောက်မှာယုံကြည်နဲ့လိုက်လာနိုင်ပါမလဲအဲ့တော့ရဲရဲဝုန်းပြောမယ်အဲ့တော့မစ္စတာဘက်ကလည်းကျွန်တော်မှားထားတယ်မင်းစင်မော်ရော့တက်ပြောရရမယ်မပြောရလို့ညမင်းလူအများဘယ်လိုဥဆောင်မလဲမင်းအဲ့လိုမှမပြောရဘူးဆိုရင်မင်းအဲ့လူစင်မော်ရော့တက်ပြောဆိုမင်းလူတွေဘယ်လိုတင်မေးမလဲသူပြောတဲ့စကားမှန်တယ်ကျွန်တော်လူအများကြီးတွေဘယ်လိုတင်မေးဒီအောက်မှာခုံမပဲအရှိမမတ်တက်မရပြန်လဲခုံမပဲထိုင်ပြောပြီးဘယ်လိုတင်မလဲဒီလူတွေကိုအဲ့တော့ကိုယ့်ကိုစိတ်ဆုံးပြကြတာငါရဲဝုန်းရမယ်ဆိုတဲ့ဆုံးပြချက်နဲ့ကျွန်တော်အဲ့ဒီခုနစစစင်ပြောစင်မပြောချင်းမှာအမားတွေပါတယ်ဒါပေမဲ့ခုနပြောရေယုံကြည်ရေယုံနဲ့ပြောခဲ့တဲ့အတွက်အဲ့ဒီပွဲကိုအောင်မြင်လို့နိုင်ခဲ့တယ်မိတ်ဆွေလည်းဒီလိုပဲကိုဒီခုနပြောသလိုမျိုးကိုရဲ့အသင်ဖွဲ့ရှိမှာကိုဒီရဲဝန်းစွာနဲ့ရှေ့မှာမရက်တည်ပြီးတော့မှပြောရဲဆိုရဲရှိရမယ်ဟုတ်ပြီနော်ပြီးရင် dream အိမ်မက်လည်းရှိဖို့လိုအပ်တယ်အဲ့တော့ကျွန်တော်တို့ရှေ့ပိုင်းဒီမှာကျွန်တော်တင်ခဲ့တယ်အိမ်မက်မရှိတဲ့သူကအလကားပဲနော်အိမ်မက်မရှိတဲ့သူကဘာမှဘဝမရှိတဲ့သူပဲအဲ့တော့ကျွန်တော်တို့အိမ်မက်ရှိဖို့လိုတယ်ကျွန်တော်တို့ဖြစ်ချင်တဲ့အိမ်မက်တွေဒါကျွန်တော်တို့ကိုယ်တိုင်ကျွန်တော်တီးဖို့လိုတယ်ကျွန်တော်တို့ဦးရင်းစီမှာအိမ်မက်တွေရှိဖို့လိုတယ်အသင်းဖွဲ့လည်းအိမ်မက်တွေတိစောက်ပေးနိုင်ရမယ်ဟုတ်ပြီနော် you are an encouragement အားပေးတိုက်တွန်းခြင်းရှိရမယ်ကိုကနေမိတ်ဆက်ထားပေးတယ်ကိုရဲ့အသင်းဖွဲ့တွေကိုလည်းနင်တို့လည်းလွတ်ချင်တော့ငါလည်းလွတ်ချင်တော့မရဘူးနော်နင်တို့တော့ကြာတော့ငါတော့ကြာတော့မယ်မပြီးမရဘူးနော်အဲ့လိုမျိုးကိုရဲ့အသင်းဖွဲ့ကိုအမြဲတမ်းအားပေးတိုက်တွန်းနေမျိုးမျိုးတွေလုပ်ရမယ်အားပေးတိုက်တွန်းလူဆိုတဲ့မျိုးကကြတော့ပတ်ဝန်းကျင်မှာကျွန်တော်ပတ်ဝန်းကျင်ဆိုတာက negative နဲ့ positive ကဘယ်ဟာများလဲ negative များတယ်သူတို့တွေကတကယ်ပဲသူတို့လှုပ်လာရင်တည်းမှအဲဟိုလူကတိုက်ခိုက်ဒီလူကတိုက်ခိုက်နဲ့စိတ်ဓာတ်တွေကြားလာမယ်ဒီချိန်မှာကျွန်တော်အားပေးတိုက်တွန်းခြင်းတွေလုပ်ရမယ်အများနဲ့အားပေးစကားတွေပြောရမယ်တိုက်တွန်းတဲ့စကားတွေပြောရမယ်သူတို့ကိုယ်တိုင်ကစူးစမ်းခြင်းလောက်အောင်သူတို့ကိုယ်တိုင်ကပန်းနိုင်တွေပေါ်လာအောင်ဒီလိုမျိုးတွေကျွန်တော် encouragement လုပ်ရတယ်မိတ်ဆက်ထားပြီးပြစ်ထားတယ်သူတို့လှုပ်တော့လည်းငါရတာပေါ့မလှုပ်တော့လည်းမရဘူးအဲ့လိုမရဘူးအဓိကကသူတို့ကိုအောင်မြင်ဖို့အတွက်ကျွန်တော်တို့ကအများနဲ့အားပေးတိုက်တွန်းနေရတယ်ကျွန်တော်လည်းဒီနေ့ထိဒီလိုပဲအဲ့ဒါ downline တွေတယောက်ချီတယောက်ပြီးတယောက်အိမ်လာတယ်အားပေးစကားပြောရတယ်တိုက်တွန်းရတယ်ဒါတွေကျွန်တော်လုပ်ရတယ်ခေါင်းဆောင်ဖြစ်လိုက်ဒီနေ့ဒါမျိုးလုပ်ရတယ်မလုပ်ချင်လို့မရဘူးအဲ့တော့ကိုကနေပြီးတော့အားပေးတိုက်တွန်းခြင်းမရှိဘူးဆိုရင် downline တွေကနောက်ဆုံးအိပ်ပျော်သွားပြီးစိတ်လက်ကျသွားမှာပေါ့စိတ်လက်ကျသွားလို့ရှိရင်ဘာဖြစ်သူတို့ဘုသူ့ဘဝဆုံးရှုံးမှာသူတို့ဘဝပဲဆုံးရှုံးမှာအဲ့တော့ကျွန်တော်တို့ကဘာလို့အားပေးတိုက်တွန်းပေးရမှာသူတို့ရဲ့အိမ်မက်တွေပြန်ပေါ်ဆောင်ပေးရမယ်သူတို့စိတ်လက်ကျလို့ရှိရင်အားပေးစကားနဲ့ဟာလာသူတို့ဟိုသူတို့ကိုယ်တိုင်မပြောနိုင်ရင်တော့ကိုယ့်ရဲ့ဟာလာကိုယ့်ရဲ့ခန္ဓာတွေခေါ်လာတာမျိုးတွေကျွန်တော်လုပ်ရမှာဟုတ်ပြီနော်ပြီးသွားလို့ရှိရင်နောက်ထပ်ပါလဲဆိုအားဆိုတာ reason အခုခုကိုပြောရမှဆိုရင်အကျိုးအကြောင်းနဲ့စီလျော်အောင်ပြောရမှာနင်ဒါလို့ကိုလုံးဝမယ်နော်မရဘူးနော်ဒါလို့ရင်ဒါဖြစ်မှာဒါမလို့ရင်ဒါဖြစ်မှာအဲ့တော့ကျွန်တော်တို့ကအကျိုးအကြောင်းနဲ့ပြောမှာပွဲမတက်ချင်ဘူးပွဲမတက်ချင်လုပ်ငန်းကြောင်းနားမလဲနားမလဲနဲ့နင်ဘယ်လိုဥဆောင်မလဲဒီလိုမျိုးအကျိုးအကြောင်းနဲ့ကျွန်တော်တို့စီလျော်အောင်ပြောရမှာပေါ့နင်ပွဲတက်ကိုတက်မယ်နင်မတက်လို့ရှိရင်ငါလည်းတွေးပြီးအဲ့လိုမရဘူးနော်အဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့အာဘာပဲပြောပြောဘာပဲခိုင်းစီခိုင်းစီဘာပဲလုခိုင်းလုခိုင်းအကျိုးအကြောင်းနဲ့ reason နဲ့ကျွန်တော်တို့ကပြောပြရမယ်နားလည်အောင်ရှင်းပြရမယ်တာဝန်ရှိတယ်ကျွန်တော်တို့ခေါင်းဆောင်နိုင်မှာဟုတ်ပြီနော်ပြောရရင် responsibility တာဝန်ယူမှုတာဝန်ခံမှုအရင်ကြီးကြီးတယ်ခေါင်းဆောင်တွေမှာအဲ့ဒီအချက်ကိုကျွန်တော်တို့ကပြေဝါရှိဖို့လိုအပ်တယ်အပြေဝါရှိဖို့လိုအပ်တယ်ဘာမှလုပ်စရာမလိုဘူးဝင်လာခဲ့ငါမလိုက်လုံးလုပ်ပေးမယ်လीနေဘာမှလုပ်စရာမလိုဘူးပတ်စံပဲထည့်လိုက်အဲ့ခေါင်းဆောင်မဟုတ်ဘူးအဲ့လူလိမ့်နေကလိုင်းလုံးလုတ်ပြီးနိုင်မှာတော့ဘာလို့မှာတော့ကို့အဖေနာမည်ပဲထည့်ပြီးကို့ကိုလုတ်ပြီးတော့မှကို့အဖေပဲစားပါစီပေါ့ကို့အမေပဲစားပါစီပေါ့ဘာဖြစ်လို့တော့ခေါ်နေတာလဲအဲ့ဒါလင်ပြောနေတာလေဟုတ်လားကလိုင်းလုံးလုတ်ပြီးလို့ရလားမရဘူးလေအတောင်ဝင်မှုတောင်ဝင်မှုခံမှုမရှိတဲ့ဇာတ်တွေအဲ့လိုတောင်ဝင်မှုတောင်ဝင်မှုရှိတဲ့ဇာတ်တွေပြောလို့မရအောင်အဲ့တောင်ဝင်မှုတောင်ဝင်မှုမရှိတဲ့ဇာတ်တွေပြောထားလို့အဲ့လက်မနောက်မှာကနေအဲ့လိုနာမည်ပြက်နေတာရှေ့ရှေ့ကုမ္ပဏီတွေဒီလိုပဲလေရွာတွေသွားတယ်ဟောပြောပဲသွားတယ်မပုံနေနေကောက်တယ်ရွက်ကုတ်လူကြီးအိမ်ဝင်လိုက်တယ်ရောက်ကလူကြီးကနေခေါ်လာတယ်ဘာမှလုံးစရာမလိုဘူးတသိန်းဟလာဘလောက်ရပါဟာတသိန်းဆိုတသိန်းထည့်ရုံနဲ့အဲ့လောက်ရတယ်တပိသားစုလုံးထွက်ထည့်ကြတယ်ဟေးထည့်ဗန်ဆောင်တွေတလုံးကြဟေးဗန်ဆောင်တလုံးကြဗန်ဆောင်လုတ်တယ်ဗန်ဆောင်တလုံးတယ်လာလဲပုံအောင်ကမ္ဘောဇာပြောင်းသွားပတ်စံတထုတ်တာပေါ့ရတော့မှဆိုလက်ကုန်ပြီဆိုဘယ်လိုလုပ်ရမှာတော့ပတ်စံဘာမှမလုပ်ဘယ်လိုလုပ်ရမှာတော့ကျွန်တော်ပြောရအောင်ရောက်အမရှိပါရမှာတော့ဘန်ကမ္ဘောဇာဗန်နောက်ဆုံးကုမ္ပဏီဆိုရင်ဘန်ကမဟုတ်မေးတော့ဘူးတောင်ဖြစ်သွားတယ်ကျွန်တော်စားလို့ရရှိမှာအဲ့လိုဟာဘာဖြစ်လို့လဲအဲ့ရှိကုမ္ပဏီကအလိုလိုပဲဗန်ရှိမှထိုင်ပြီးငိုနေကြတာလေဘာမှမရလို့ဆိုရင်ငါတို့လိန်သွားပြီဆိုပြီးတော့ဗာဖြစ်လို့လေတောင်းဝင်မှုတောင်းခံမှုမရှိဘူးကိုယ့်ရဲ့စကားကိုတောင်းမယူဘူး
အဲ့တော့လူဝင်ပြီးတော့လူဝင်ပတ်စံရပြီးလူဝင်လို့ရှိရင်ငါဘယ်လောက်ရမှာထင်ပြီးတော့မှဝင်ပြီးတော့ကွာပြောတယ်ဘာတောင်းဝင်မှုတောင်းခံမှုမှမရှိဝင်ပြီးတော့ကွာဘာမှမပြောဘာမှလည်း follow up လည်းမလိုက်ဝယ်ပြီးကြောက်သွားဖုန်းနံပါတ်တွေတော့မှဆက်လို့မရ password တော့တကြောဖြစ်သွားသေးတယ် transaction စပြီးရောက်တဲ့ချိန်ဘယ်ကနေဘယ်ကနေလာရောင်းထားလည်းမသိဘူးကိုရီနေသွားတဲ့ခါကျတော့ရှိအဲ့ဖုန်းကဆက်လို့မရဘူးငါတို့ဘာ transaction တော့ transaction တွေ overdose ဖြစ်သွားပြီးတော့များပြီးတော့မှအခုပင်တွေဝါသွားတယ်တည်သွားတယ်ကြောင်သွားပြီးတော့မှဘာမှလည်းဖုန်းလည်းမကင်ဖုန်းလည်းပိတ်ပြီးသွားကက်လက်ထောက်ဖြောက်ပလိုက်အဲ့လိုမျိုးတောင်းဝင်မှုမရှိတော့ဘသူတွေတမပြက်လဲနောက်ကလည်းလုတဲ့သူတွေကနောက်ကလည်းလုတဲ့သူတွေကအဲ့ကိစ္စပြန်ရှင်းရတာအဲ့အမိုက်ပြန်ရှင်းရတာရှေ့ရလုသွားလို့ဆိုဘသူတွေတော့မသိတော့အဲ့လိုမျိုးတွေကျွန်တော်တို့တင်းဖွဲ့မှာမလိုအပ်ဘူးအဲ့လိုမျိုးတောင်းဝင်မှုမရှိတဲ့သူတွေတောင်းဝင်ခံမှုမရှိတဲ့သူတွေကျွန်တော်တို့ကအဲ့လိုလူမျိုးတွေ့ရင်လည်းကျွန်တော်တို့ကုမ္ပဏီအရေးယူတယ်နော်ဒါကြောင့်ကျွန်တော်တို့တွေကအရေးကြီးတယ်တောင်းဝင်မှုတောင်းခံမှုရှိဖို့လိုအပ်တယ်နော်အဲ့တော့ကျွန်တော်တို့တွေဟလာဒါဆိုရင်ခေါင်းဆောင်တယောက်ရဲ့အရေးချင်းတွေဘာတွေလဲဆိုတာသိသွားပြီเนาะအဲ့တော့နံပါတ်1 lead ကူဆောင်နိုင်ရမယ်နံပါတ်2တစ္ဆာဆောင်တည်ရမယ် loyalty တစ္ဆာဆောင်တည်ရမယ်နံပါတ်3ချစ်ခင်ရမယ်เนาะအဲ့ဆိုတာเนาะပြီးသွားလို့ရှိရင် e enthusiasms စိတ်အားထက်သန်မှုရှိရမယ် excitement စိတ်လှုပ်ရှားပွဲဖြစ်ရမယ်ကိုယ့်ရဲ့ပုံစံကစိတ်လှုပ်ရှားပွဲဖြစ်ရမယ်အမြဲတမ်းစိတ်အားထက်သန်မှုရှိရမယ်ပြီးသွား energy အားထုတ်မှုအမြဲရှိရမယ်เนาะအားထုတ်မှုအမြဲရှိရအားစိုက်ထုတ်မှုရှိနေရမယ်ပြီးသွား attitude စိတ်တွေသဘောထားကလည်းကောင်းမွန်ရမယ်စိတ်တွေသဘောထားပြည့်ဝရမယ်flexible ဖြစ်ရမယ် flexible ဆိုတာကဘယ်လိုပျော့ပြောင်းရမလဲပေါ့နော်လူများနဲ့ဆက်စပ်နေတဲ့နေရာမှာအဲစိတ်နေသားဟိုလိုမျိုးပျော့ပြောင်းနေဆိုတာကစိတ်ပျော့တာပျော့တာမဟုတ်ဘူးနော်အများနဲ့လိုက်လျောညှိတူအောင်ဆက်စပ်တတ်တဲ့ဖြစ်ရမယ်ပြီးတော့ action လုံးဆောင်ချက်တွေရှိရမယ် anticipation ဆိုတာဘာလဲကြိုတင်မျှော်မှန်းခြင်းရှိရမယ်ကိုယ့်ရဲ့ဈေးကွက်အနေထားဘယ်လောက်ဖြစ်လာမလဲကိုယ့်ရဲ့တင်းဖက်မှာရှိတဲ့သူတွေကအာဘယ်သူကတော့အောင်မြင်နိုင်တဲ့အစွမ်းရည်ရှိတယ်ကျွန်တော်ဆိုတာအဲကျွန်တော်ဟိုမိတ်ဆွေတယောက်ကပါလို့ဆိုကိုလည်းဘိုးတော်လာမသိဘူးသူ့ကိုသူကသူ့ကိုသူမမှန်တာဟုတ်သူ့ကိုသူမမှန်တာဟုတ်ကျွန်တော်ကအမကဒီလမှာတော့အမကတော့ဒီဒါတက်တော့မယ်နော်အမရူဘီတက်တော့မယ်နော်အမပလက်တီနမ်တယောက်အမဘရောင်းစ်တယောက်ကတော့ red လောက်ထားတော့နော်ဘရောင်းစ်တယောက်ကိုငွေထုတ်ဖို့လည်းလောက်ထားတော့အမရူဘီတက်တော့မယ်နော်အဲဘလို့တက်ပါလဲကိုလည်းအဲစမတော့အော်အမကကျွန်တော်ကွဲလို့ပြီးကျွန်တော်နေထားကျွန်တော်တိကျင့်တိတယ်ဘသူကတော့ဘလို့နေထားရှိတယ်ဘယ်ဒီပွဲမှာဘသူရှိတယ်အဲ့တော့တက်မှာနော်အမဒီပွဲပြီးရင်တက်မှာနော်မယုံတကယ်ပဲအဲ့လမှာရူဘီတက်သွားတာအဲကိုလကဘိုးတော်ကြီးကြားနာပဲနော်ဒါကပါလဲဆိုတော့အသင်းဖွဲ့နဲ့လုတ်ပါများလာတော့ကိုကနံဝတ်တစ်ခုကိုပွဲတစ်ခုလုတ်လိုက်တာနဲ့ဒီပွဲမှာဟာလာပါဝင်တဲ့လူတွေရဲ့စစ်လို့ရှာမှုပါဝင်တဲ့လူတွေရဲ့ဟို energy ကိုကြည့်လိုက်တာနဲ့ဒီပွဲကဘယ်လောက်အောင်မြင်လဲဒီမျိုးကဘယ်လောက်အောင်မြင်လဲဒီနယ်ကဘယ်လောက်အောင်မြင်လဲဆိုတာကကြိုတင်တွေးလို့ရတာဒါခေါင်းဆောင်နိုင်တာဒါနားလဲကြတယ်အဲ့လိုကြော်တင်မြောင်းမနိုင်တဲ့အနေထားရှိအောင်ကျွန်တော်တို့ကစူးစမ်းဖို့လိုပါတယ်နော်ပြီးရင် drive မောင်းနေနိုင်ကြွန်းရှိရမယ်ကိုယ့်ရဲ့အသင်းဘက်ကိုသူတို့ရဲ့အိမ်မက်ပန်းနိုင်ရောက်တဲ့အထိကိုမောင်းနေနိုင်ကြွန်းရှိရမယ်သူတို့ကိုခုနပြောတဲ့ function ပွဲတွေပူပေါင်းဖို့အတွက်မောင်းနေနိုင်ကြွန်းရှိရမယ်ပွဲတွေကိုဖိတ်ခေါ်နိုင်ကြွန်းရှိရမယ်အဲသူတို့တွေ system ကိုအသုံးပြုတတ်ဖို့အတွက် drive မောင်းနေနိုင်ကြွန်းရှိရမယ် system အသုံးပြုဖို့အတွက်ကျွန်တော်တို့ကအဲသူတို့ signature တင်ကြားပေးနိုင်မယ်မောင်းနေနိုင်ရမယ်ပြီးရောလို့ရှင်ဒဲရရဲဝန်းရမယ်နော်ရဲဝန်းရမယ်ကိုယ့်ရဲ့အသင်းဘက်နဲ့ပတ်သက်ပြီးအလုံးလုံးနာနဲ့ပတ်သက်ပြီးလို့ရှိကိုကရဲရဲဝန်းဝန်းရှိရတယ်မမမရက်တိရဲရမယ်ကိုယ့်ရဲ့တောင်းလိုက်နေရမပြောရဲဘူးဆိုကွာရှီရနေမမမစင်ပေါ်တက်ပြောရဲတာမျိုးဒါမျိုးတွေလောက်ရမယ်နော်ပြီးရင် dream အိမ်မက်တွေရှိရမယ်အိမ်မက်တွေကိုယ်တိုင်လည်းရှိရမယ်အိမ်မက်တွေတိဆောက်ပေးရမယ်ဟုတ်ပြီနော်ပြီးရင် encouragement အားပေးတိုက်တွန်းမှုတွေအများရှိရမယ်ကိုယ့်ရဲ့တင်ဖွဲ့မှာအများရအများနေ့စဉ်နဲ့အများအားပေးတိုက်တွန်းမှုတွေရှိရမယ်အာညီလေးညီမလေးဒီနေ့ဘလို့လဲအချိန်နေသွားတာအဆင်ပြေရလားဒါမျိုးအားပေးစကားပြောရမယ်တိုက်တွန်းစကားတွေပြောရမယ်ဒီနေ့တော့ဘယ်သွားမှာလဲဘယ်နဲ့ဆိုတဲ့ဖုန်းဆက်ပြီးတာနဲ့အဲညီလေးဒီနေ့ဘယ် plan ချထားလဲအပါကူညီလိုရလေအခုကူညီလိုရင်ပြောနော်။အော်အဲ့စကားလေးခွန်ချလိုက်နေတယ်။ तू မလုပ်တော့အိမ်မှာဒီလေးအိမ်မှာလို့စဉ်းစားနေတာမှာ။အဲငါ app လိုက်ရနေတော့ဖုန်းဆက်လာပြီးငါသွားမှရတော့မယ်။ဒီလိုမျိုး app တိုက်တွန်းတယ်ကျွန်တော်လုပ်ဖို့လိုအပ်တယ်။ encouragement လုပ်ဖို့လိုအပ်တယ်နော်။အများနဲ့တိုက်တွန်းနေရမယ့် app စကားပြောရမယ်။ပြီးရောလို့ရှိရင်ကျွန်တော်တို့က reason ကြိုးចောင်းစီလောရမယ်။ကျွန်တော်တို့ခုခုကိုပြောတော့မယ်။ကျွန်တော်တို့ခုခုကိုလုတ်ခိုင်းတော့မယ်ဆိုရင်ဟာလာဘာကြောင့်လုတ်ရတာလဲဆိုတဲ့အကျိုးចောင်းကိုကျွန်တော်တို့ကစဉ်းပြနိုင်ရမယ်နော်။အမိန့်ပေးတာမျိုးဖြစ်ရအောင်။ခေါင်းဆောင်ဆိုတာ manager မဟုတ်ပါဘူး။ခေါင်းဆောင်ဆိုတာကျွန်တော်တို့ရဲ့ downline တွေကျွန်တော်တို့ရဲ့ partner တွေကကျွန်တော်လာစားပေးထားတဲ့သူတွေမဟုတ်ပါဘူးဝန်ထမ်းတွေမဟုတ်ပါဘူးเนาะဝန်ထမ်းမဟုတ်တဲ့အတွက်အမေပေးခိုင်းစီလို့မရဘူးเนาะဒါကိုတောင်းမင်းမျက်မှတ်ထားဖို့လိုတယ်အမေပေးခိုင်းစီတယ်ဆိုတာကကိုလာစားပေးထားတဲ့ဝန်ထမ်းတွေအမေပေးခိုင်းစီတာအဲ့တော့ကျွန်တော်တို့ဒီဘာလို့ရလဲဆိုတော့တခုခုကိုဆိုရင်ကျွန်တော်တို့အကျိုးချောင်းပြောရတယ်ဒါလုတ်တင်တယ်မလုတ်တင်ဘူးဆိုတာအကျိုးချောင်းစီလို့အောင်ပြောရတယ်သူတို့လို့သူကိုယ်တိုင်လှုပ်ချင်လာအောင်ကျွန်တော်တို့ကအကျိုးကြောင့်အကျိုးနဲ့ကြောင့်ပြောပြဖို့လိုအပ်တယ်เนาะဒါကြောင့် reason အကျိုးကြောင့်စီလို့အောင်ပြောရမယ်ပြီးသွားလို့ရှိရင် responsibility တာဝန်ယူမှုတာဝန်ခံမှုရှိဖို့လိုတယ်เนาะတာဝန်မဲ့စကားတွေမပြောရဘူးတာဝန်မမြင်တဲ့စကားကိုမပြောရဘူးပြီးသွားလို့ရှိရင်ဟုတ်ပြီเนาะ why you need to be a good leader เนาะဒီနေ့ခေတ်မှာတဲ့เนาะ in today's fast paced technology driven world strong leadership is more important than ever
ဒီနေ့ခေတ်မှာသင်မြန်သောဤပညာဖြင့်မောင်းနေတဲ့ကဘာတွင်ခိုင်မာသောခေါင်းဆောင်မှုသည်ယခင်ကထက်ပို၍ရေးကြီးပါသည်ဒီနေ့ခေတ်မှာနော်ဒီနေ့ခေတ်ဤပညာခေတ်မှာလင်မြန်နဲ့ပြောင်းလဲနေတဲ့ဤပညာခေတ်မှာခေါင်းဆောင်မှုကအရင်ကထက်ပိုအရေးကြီးတယ်မိတ်ဆွေတို့ရာဇဝင်ကားတွေကြည့်ပုံမှာပေါ့နော်ယောမကားတွေကြည့်မှာအရင်တော့ခေါင်းဆောင်ယူမှုယူရင်ပါယူလေခွန်အားပလောက်ကိုယူတာလေခွန်အားတန်မာတဲ့လူယူတာလေတိုက်ရိုက်ခိုက်ရိုက်ကောင်းတဲ့လူယူတာလေအဲ့လိုတိုက်နိုင်ခိုက်နိုင်မှာခေါင်းဆောင်တင်လို့ရတာလေအဲ့ခေတ်ကတူကြောင်တူကြောင်တိုက်နေကြတာလေဒီနေ့ခေတ်မှာတိုက်နေကြတာလားအဲ့ဘလကဘာမှတုံးမရတော့ဘူးအဲ့ခွန်အားကြီးဘာမှတုံးမရတော့ဘူးဘာလဲခေါင်းဆောင်မှုကအရင်ကြီးကြီးတယ်လူအများကိုတစုတစည်းထဲမှာချစ်ခင်အောင်ဒီထဲနေမထွက်သွားအောင်လုပ်ရတာဒီခေါင်းဆောင်ပဲလုပ်လို့ရတယ်ခုနကဘလကြီးနဲ့တော့ဆွဲထားလို့မရဘူးအကြောက်တရားနဲ့တော့ဆွဲထားလို့မရဘူးဒီမှာရှိနေစီအောင်ဒီအသင်းဖွဲ့မှာရှိနေစီချင်အောင်ဘာပဲလုပ်ရလဲခေါင်းဆောင်မှုနဲ့ပဲလုပ်လို့ရတာလူတွေကိုကိုယ့်ရဲ့အသင်းဖွဲ့ထဲမှာပျောက်ကွယ်သွားအောင်ကိုယ့်ရဲ့ကုမ္ပဏီကနေမထွက်သွားအောင်ဘာပဲလုပ်ခေါင်းဆောင်မှုကပဲလုပ်လို့ရတာအဲ့တော့ခေါင်းဆောင်မှုကအရင်ကထက်ပိုအရေးကြီးတယ်။ခေါင်းဆောင်မှုမကောင်းရင်ဒီနေ့ခေတ်မှာအောင်မြင်ဘယ်စီးပွားရေးလုပ်ငန်းမှာအောင်မြင်လို့မရဘူး။အမျက်မှတ်တာပါ။ဘလားနဲ့အုပ်ချုပ်တဲ့ခေတ်မဟုတ်ဘူး။ခေါင်းဆောင်မှုနဲ့အုပ်ချုပ်တဲ့ခေတ်ဖြစ်တယ်။နော်အဲ့တော့ကျွန်တော်တို့တွေကခေါင်းဆောင်မှုကိုပို့ပြီးတိုးတက်တက်တိုးတက်အောင်လုပ်ဖို့လိုအပ်တယ်။ကျွန်တော်ခုနပြောသွားတဲ့အန်ဆိုတဲ့ဝင်ငွေရဖို့အတွက်မင်းစီမှာခေါင်းဆောင်မှုအရေးအချင်းနဲ့အများကြီးလိုအပ်တယ်။ဒါကြောင့်ကျွန်တော်ခေါင်းဆောင်မှုကအရင်ကြီးကြီးတယ်။ကိုယ်ကိုယ်တိုင်ကခေါင်းဆောင်ကောင်းဖြစ်ဖို့အရင်ကြီးတယ်။ကိုယ်ကိုယ်တိုင်ကခေါင်းဆောင်ကောင်းဖြစ်မှကိုယ်မှာခေါင်းဆောင်ကောင်းနေမွေးထုတ်နိုင်မယ်ခေါင်းဆောင်ကောင်းနေမွေးထုတ်နိုင်မှာကောင်းမွန်တဲ့အသင်းဖွဲ့ကိုဖြစ်ပေါ်လာမှာကိုယ်ကလည်းခေါင်းဆောင်ကောင်းမဟုတ်ဘူးစင်ကိုယ်ကလည်းဆိုးရွားတဲ့ခေါင်းဆောင်အချင်းမကောင်းတဲ့ခေါင်းဆောင်ဟုတ်လားခေါင်းမုံဖြတ်တဲ့ခေါင်းဆောင်ကိုတို့ဖို့ပဲတည်တဲ့ခေါင်းဆောင်ဒါမျိုးစင်ထွက်လာမဲ့ခေါင်းဆောင်တွေလည်းဒီပုံစံနဲ့ထွက်လာမှာပဲအဲ့တော့အဲ့ဒီအသင်းဖွဲ့ကြီးကပျက်စီးတဲ့အသင်းဖွဲ့ပဲဖြစ်မှာပဲအဲ့တော့မရဘူးကျွန်တော်တို့ဒီနေ့ခေတ်မှာနီးပညာခေတ်မှာကခေါင်းဆောင်မှုကအရင်ကတည်းကပိုကိုအရေးကြီးကိုကြီးတာเนาะဒါကြောင့်ကျွန်တော်တို့ကဒီစီးပွားရေးလုပ်ငန်းမှာလည်းကျွန်တော်တို့ဒီခေါင်းဆောင်မှုရည်ချင်းတိုးတက်အောင်ကျွန်တော်တို့လုပ်ဖို့လိုအပ်တယ်ဟုတ်ပြီเนาะပြီးတော့ရှင်ခေါင်းဆောင်ကောင်းတယောက်ဟာအဖွဲ့စည်းအတွင်းမှာရှိတဲ့လူတိုင်းကိုသူ့ရဲ့အကောင်းဆုံးအောင်မြင်မှုတွေကိုတဲ့ရရှိအောင်လှုပ်ဆောင်ပေးနိုင်တယ်အဲ့တော့ခေါင်းဆောင်ကောင်းတယောက်ရှိခြင်းဟာအသေးမှမှရှိတဲ့လူပေါင်းများစွာရဲ့အောင်မြင်မှုအတွက်အခက်ရာကြတယ်ဒါကြောင့်မိတ်ဆွေကိုယ်တိုင်လည်းခေါင်းဆောင်ကောင်းဖြစ်ဖို့အရင်ကြီးကြည့်ရဆိုတာဒါကြောင့်မိတ်ဆွေကိုယ်တိုင်ခေါင်းဆောင်ကောင်းဖြစ်မှာမိတ်ဆွေအဖွဲ့အစည်းမှာရှိတဲ့လူပေါင်းများစွာကအောင်မြင်မှုတွေရရှိမှာအောင်မြင်မှုတွေရရှိအောင်လှုပ်ဆောင်ပေးနိုင်မှာကိုယ်တိုင်ခေါင်းဆောင်ကောင်းတယောက်မဟုတ်ဘူးဆိုရင်တော့ဘယ်လိုလုပ်ပြီးလှုပ်ဆောင်ပေးနိုင်မှာတော့မရနိုင်ဘူးဒါကြောင့်ကျွန်တော်ခေါင်းဆောင်ကောင်းတယောက်ရှိချင်အဖွဲ့အစည်းမှာရှိတဲ့လူတိုင်းကိုသူတို့ရဲ့အကောင်းဆုံးအောင်မြင်မှုတွေရရှိအောင်လှုပ်ဆောင်ပေးနိုင်တယ်ဒါဆိုခေါင်းဆောင်ကောင်းတယောက်ရှိနေမှာအဲ့လောက်ကောင်းဆိုခေါင်းဆောင်ကောင်းအယောက်တရာရှိရင်ဘယ်လောက်ကောင်းလဲဘယ်လောက်ကောင်းလဲဟုတ်တယ်မနော်နောက်တစ်ခုကကြတော့ဗာလဲဆိုရင်တဲ့ထီရောက်တော့အဖွဲ့ခေါင်းဆောင်များပြီးတဲ့အတင်းဖွဲ့အားစိတ်ဓာတ်မြင့်မားနေစေရန်နဲ့အဖွဲ့ဝင်များအကောင်းမွန်စွာလှုပ်ဆောင်နိုင်စေရန်နှုတ်ဆက်ပေးနိုင်ပြီတဲ့အဲ့တော့တကယ်ကို effective ဖြစ်တဲ့ team leader တကယ်ကိုအဖွဲ့ effective ဖြစ်တဲ့ခေါင်းဆောင်တွေပေါ့နော်ထီရောက်တဲ့အဖွဲ့ခေါင်းဆောင်တွေကတဲ့အတင်းဖွဲ့တစ်ခုလုံးကိုစိတ်ဓာတ်မြင့်မားနေစေဖို့နဲ့အဖွဲ့ဝင်များအဖွဲ့ဝင်များအကောင်းမွန်စွာလှုပ်ဆောင်နိုင်စေဖို့အတွက်အမြဲတမ်းနှုတ်ဆက်ပေးနိုင်တယ်နော်ဒါကြကောင်းမွန်တဲ့ခေါင်းဆောင်တော့ effective ရောက်တဲ့ခေါင်းဆောင်ကောင်းတယောက်မှရှိခြင်းကဒါတွေကိုဖြစ်ပေါ်စေတဲ့အတင်းဖွဲ့ကိုနော်ခေါင်းဆောင်များသည့်၎င်းတို့၏အလုံးနှင့်ကုမ္ပဏီတစ်ခုလုံးအတွက်ကောင်းမွန်သောအပြုတဘောဆောင်ချင်းကမ်းမှုနှင့်တဲ့ချင်းကမ်းမှုနှင့်အတူအဖွဲ့ဝင်များမိမိကိုယ်မိမိယုံကြည်မှုရှိလာစေရန်နှင့်ယုံကြည်မှုတည်ဆောက်ရာတွင်ကူညီပေးခြင်းဖြင့်စိတ်တက်ကြီးရောက်များစွာအကျိုးတရားမှုရှိစေသည်။အဲ့တော့အသင်းဝင်မှရှိတဲ့လူတဦးချင်းစီရဲ့ဟုတ်လားစိတ်တက်ပိုင်းဆိုင်ရာတွေကိုမြှင့်တင်ပေးနိုင်တယ်။ကုမ္ပဏီကိုကောင်းမွန်တဲ့အပြုတဘောဆောင်တဲ့ဟုတ်လားချင်းကမ်းမှုတွေဒါကိုအလုံးနဲ့ပတ်သက်ပြီးတော့ကောင်းမွန်တဲ့အပြုတဘောဆောင်တဲ့အရာတွေကိုဖြစ်ပေါ်စေတယ်။နော်ဒီခေါင်းဆောင်ကောင်းရှိခြင်းဟာနော်ခေါင်းဆောင်ကောင်းကုမ္ပဏီမှာများများရှိရင်အဲ့ကုမ္ပဏီကလူများထင်ကြီးလေးစားမှာပဲ။ဒါဒီကုမ္ပဏီတော်တဲ့စီကန်းရှိတယ်။ခေါင်းဆောင်တွေအရင်တော်တာတောင်ဝင်းတောင်ကန်အပြည့်ရှိတယ်။ဟာဆက်ရတကြောင်မှုသူ့ကိုကြည့်ရရင်တက်ကြွနေရောပဲ။တောင်ဝင်းတောင်ကန်ပြည့်သူ့အတင်းဖွဲ့ကလူတွေသူ့ချစ်လိုက်တာများ။ဘလောက်ကောင်းလဲကုမ္ပဏီရဲ့ image ကောင်းလားမကောင်းလား။ဒီလိုရည်ကိုကြည့်ရလူတွေလေးစားမလားမလေးစားဘူးလား။ဟာဒီမှာရှိသွားဝင်သွားလိုက်လို့ကြည့်ရအောင်မြင်ကြတယ်ကြည့်ရသူတို့တွေကပြောတဲ့အတိုင်းပဲအောင်မြင်ကူညီတယ်လို့တယ်။ဘလောက်ကောင်းလဲမလဲ။နော်အဲ့ဒါကြောင့်ယုံကြည်မှုတိစောက်ပေးတယ်။ပြီးတော့အဖွဲ့ဝင်တွေကိုလည်းကိုကူယုံကြည်မှုဖြစ်လာစေဖို့အတွက်ကိုအဲသူကစိတ်တက်ရရောက်လဲများစွာပြပြကြောင်းလဲပြနိုင်တယ်ဒါကောင်းမွန်တဲ့ခေါင်းဆောင်တွေရှိချင်အားဖြင့်ဒါကြောင့်တင်ကိုယ်တိုင်လဲခေါင်းဆောင်ဖြစ်ဖို့ခေါင်းဆောင်ကောင်းဖြစ်ဖို့အရင်အရေးကြီးတယ်ဟုတ်ပြီနော်အဲ့တော့အချက်ဆက်ချက်ရှိတဲ့ခေါင်းဆောင်တယောက်ကဟာလာဘာတွေခေါင်းဆောင်ကောင်းတွေက what makes a good leader ခေါင်းဆောင်ကောင်းတွေကဘာတွေလုပ်ကြလဲတဲ့နော် they commit they communicate clearly ရှင်းရှင်းလင်းလင်းပြောဆိုဆက်ဆံနိုင်ကြတယ်အကြောင်းအရာတစ်ခုကိုပြောတော့မယ်ဟာလာမီတင်မှာပဲပြော Zoom နဲ့ပဲပြောအစမမပဲပြောကိုပြောချင်တဲ့အကြောင်းအရာကိုနားထောင်တဲ့သူနောက်လိုက်ခုနပြောကိုယ့်ရဲ့အဖွဲ့ဝင်တွေရှင်းရှင်းလင်းလင်းနားလည်သဘောပေါက်အောင်ပြောဆိုနိုင်စွမ်းရှိကြတာရှုပ်ထွေးမနေဘူးကိုလိုလိုတီလိုလိုမဟုတ်ဘူးရှင်းရှင်းလင်းလင်းနဲ့ပြက်ပြက်တတနားလည်အောင်ပြောဆိုဆက်ဆံနိုင်ကြတယ် communication အရင်ကောင်းတယ်လို့ပြောတာနော်ရှင်းရှင်းလင်းလင်း clearly ဖြစ်တယ်ရှင်းရှင်းလင်းလင်းပြောဆိုဆက်ဆံနိုင်ကြတယ်နံပါတ်1အနေနဲ့ဗာလဲဆိုရင် they
personage about their work သူတို့ရဲ့အလုပ်ကိုစိတ်အားထက်သန်စွာလုပ်ကိုင်ကြတယ်နော်ခေါင်းဆောင်ကောင်းတွေကသူတို့ရဲ့အလုပ်ကိုစိတ်အားထက်သန်စွာလုပ်ကိုင်ကြတယ်တဲ့ပြီးရင် they don't care about being popular နာမည်ကြီးတာမကြီးတာတွေကြီးမဆိုင်ဘူး public ကနေတော့ facebook မှာ facebook ကလက်ခံတာလက်မခံတာ public ကကြီးဆိုင်တယ်ကိုယ့်ရဲ့အသင်းဖွဲ့အတွက်အကောင်းဆုံးကိုကဟုတ်လားရက်တည်ပေးတာပဲရှိရဲအဲ့တော့နာမည်ကြီးတာမကြီးတာတွေလည်းကြီးမဆိုင်ဘူးတချို့ကြတော့လည်းနာမည်ကြီးကျင်တော့ဟိုဟာဆိုလဲအေးဟုတ်တယ်ဟုတ်တယ်ဒီဟာဆိုလိုက်ပြီးတော့အမျိုးတွေပေါ့နော်အဲ့လိုမျိုးမဟုတ်ဘူးနာမည်ကြီးတာမကြီးတာအရေးမကြီးဘူးဒီကကပါလဲဆိုကိုယ့်ရဲ့အသင်းဖွဲ့ပေါ်မှာကောင်းကောင်းမွန်မွန်ဥဆောင်ဖို့ပဲရည်ကြီးရဲ့နော် they keep their mind open သူတို့ရဲ့စိတ်ကိုအမြဲဖွင့်ထားတယ်ရဲ့နော်အဲ့တော့ကျွန်တော်တချို့ကြတော့စိတ်ကို open mind မဖြစ် close mind ဖြစ်နေတာပေါ့ close mind ဖြစ်တယ်ဆိုရင်တခုခုဆိုရင်ပိတ်ပစ်ထားတယ်ကျွန်တော်ဘယ်လိုမျိုးတွေ့ဘူးလဲဆိုရင်အဲ့ဒီစနစ်ကြီးပိတ်သွားတဲ့အချိန်မှာကျွန်တော်အဲ့မှာ open mind နဲ့ close mind ကိုကောင်းကွဲပြားသွားတယ်အဲ့တော့ open mind ဖြစ်တဲ့သူတွေကကြတော့ကျွန်တော်တို့တွေကဘယ်လိုလဲဆိုတော့ဒီလုပ်ငန်းနဲ့ပတ်သက်ပြီးရက်တည်နေတဲ့လူတွေအများကြီးရှိတယ်ကျွန်တော်ကလက်လီလက်ကားနဲ့တောင်းမယ်ဆိုပြီးတော့မှကျွန်တော်တို့တွေဆုံးဖြတ်ကြချိန်မှာတချို့ခေါင်းဆောင်ကြီးတွေပဲเนาะကျွန်တော်တို့ကစနစ်ပြတ်မဖွင့်ပြချင်းမလုပ်ဘူးဗျာရပ်လိုက်တာလုံးဝရပ်လိုက် open mind မလုပ် close လုပ်ကြတယ်သူတို့ကရပ်လိုက်တာရေးမကြည့်ဘူးသူတို့ရဲ့နောက်မှာလိုက်တဲ့လူပေါင်းများစွာကရက်ဆိုင်ကုန်ရောဘာဆက်လို့လို့မှမသိတော့အဲ့တော့ကျွန်တော်တို့တွေတတိယ CEO တွေကနေပြီးတော့မှဟုတ်လားဒီ over the လက်လီလက်ကားစနစ်နဲ့တွားမယ်ဆိုတော့အေးကောင်းတာပဲဒါဆိုရင်လေခဏဒီမှာလက်လီလက်ကားရောင်းသွားရင်းနဲ့မှဟုတ်လားဝင်ငွေပြန်ရှာလို့ရတဲ့အတွက်ဒီမှာရှိတဲ့သူတွေဒီဟာနဲ့ရက်တည်နေတဲ့သူတွေအလုတ်ကင်မပြောက်သွားဘူးအဲ့ဒီမှာခုနကပြောတဲ့ close လုပ်လိုက်တဲ့အဖွဲ့စီကကြတော့တစ်ဖွဲ့လုံးကလုံးဝရက်ဆိုင်သွားပြီးတော့မှဘာမှဆက်လုပ်လို့ကြာမရှိတော့လမ်းဘေးမှာသွားပြီးတော့မှဟိုဖက်နှက်ရောင်းတာလို့ဘာလို့အဲ့လိုလုပ်ကုန်ကြတာအဲ့တော့ခေါင်းဆောင်တယောက်ကလည်း open mind ဖြစ်နေဖို့လိုတယ်အများအားစိတ်ကိုဖွင့်ထားဖို့လိုတယ်အကောင်းဆုံးလမ်းကိုဘယ်လိုရှောင်ရမလဲဆိုတာကိုစိတ်ကိုဖွင့်ထားပြီးနားထောင်ဖို့လိုတယ်အဲ့တော့အရာအားလုံးကိုလှေနံဓာတ်ထိလုပ်လို့မရဘူးကျွန်တော်သွားမဲ့လမ်းကဒီမှာပိတ်တာတကယ့်ရပိတ်ထားတယ်ဆိုဘယ်လမ်းသွားလို့ရမလဲကျွန်တော်ဥဆောင်သူဖြစ်တဲ့အတွက်ကျွန်တော်လမ်းရှာပေးရမှာပဲကိုယ့်ရဲ့အသင်းဖွဲ့မှာရှိတဲ့နောက်နောက်မှာလိုက်တဲ့လူတွေသူတို့ရဲ့ပန်းတိုင်ကိုရောက်ရှိဖို့တော့ကျွန်တော်ဥဆောင်ရမှာဖြစ်တဲ့အတွက်ဒီလမ်းကပိတ်ထားတယ်ဆိုရင်ကျွန်တော်ဘယ်လမ်းကတောလမ်းနဲ့ပတ်သွားမှာလားဘယ်လမ်းကသွားမှာလဲဘယ်ကနေဆက်သွားဘယ်ဖက်လမ်းရှိလဲဘယ်လမ်းရှိလဲအဲ့လမ်းကိုကျွန်တော်ရှာပြရမယ်ကျွန်တော်အမြဲတမ်းဖွင့်ထားမှာ open mind ဖြစ်ထားဖို့လိုတယ်เนาะဒါလေးကျွန်တော်တို့အဲ့ဒါလေးကသိထားဖို့လိုတယ်အမြဲတမ်း close လုပ်ထားလို့မရဘူးเนาะပြီးတော့နံပါတ်5 they work for their team သူတို့ကအလုပ်တစ်ခုကိုစဉ်းစားတော့မယ်အလုပ်တစ်ခုကိုလုပ်တော့မယ်ဆိုရင်အသင်းဖွဲ့အတွက်ကိုအရင်စဉ်းစားရတယ်ဒီအသင်းဖွဲ့အတွက်အကျိုးရှိမလားအသင်းဖွဲ့အတွက်အကျိုးမရှိဘူးလားအသင်းဖွဲ့အတွက်အကျိုးရှိတယ်ဆိုရင်လုပ်မယ်အသင်းဖွဲ့အတွက်အကျိုးမရှိရင်မလုပ်ဘူးเนาะဒါမျိုးတွေပြောကျွန်တော်တို့เนาะပြီးရရင်နံပါတ်6ကကြတော့သူတို့ဟာ they positive and encouraging သူတို့ဟာအပြုတော်ဆောင်ပြီးစိတ်အားတက်ကြွမှုရှိတယ်เนาะအများအားအပြုတော်ဆောင်တဲ့အတွေ့အကြုံတွေတွေ့တယ်ပြီးရအများအားစိတ်အားတက်ကြွမှုတွေရှိကြတယ်တဲ့เนาะ they respect others အခြားသူကိုလေးစားတယ်เนาะအဲ့တော့ကိုကခေါင်းဆောင်ဖြစ်လာပြီးဆိုတာနဲ့ဘယ်သူမှကကျူးဆိုက်တာမလုပ်တော့ဘူးဆိုသွားပြီးအောင်မြင်မှုကြဆုံးကြဆုံးတော့မှာအဲ့တော့ခေါင်းဆောင်ကောင်းတွေကပါလဲဆိုရင် respect other အခြားသူကိုလေးစားတယ်เนาะအဲ့တော့ဒေါက်တာစစ်တပည့်ထစ်လာထစ်နေတယ်လေမထစ်လာထစ်ဘူးเนาะအဲ့တော့အခြားသူကိုလေးစားဒေါက်တာစစ်တပည့်တို့ကိုကြည့်လိုက်ဟိုတစ်ထည်ကြည့်တာဆိုပေမဲ့เนาะအခုမှစဝင်လာတဲ့သူဆိုရင်လည်းလေးလေးဆက်ဆက်ဆက်ဆံတယ်ဒီလိုမျိုးတွေပေါ့နော် they respect other they build relationship အဲ့တော့ bonding ဆက်ဆံရေးကိုကောင်းမွန်အောင်ပြီးဆောက်တယ်အဲ့တော့ကျွန်တော်ဒီစီးပွားရေးလုပ်ငန်းမှာအရေးကြီးဆုံးချက်ပဲဟာကောင်းဆောင်တော်တော်များများမှာအဲ့တစ်ချက်အားနေတာ ਨੇ network ပျက်စီးတာပဲ။ဘာဖြစ်လို့လဲဆိုတော့သူတို့ကအသင်းဖွဲ့ကြီးလာတယ်။ relationship ကို bonding ဆက်ဆံရေးကိုကောင်းမွန်အောင်မတည်ဆောက်တဲ့အတွက်နောက်ဆုံးမှပျို့ကွဲကြရတယ်။အဲ့တော့ကျွန်တော်တို့ကခေါင်းဆောင်ဖြစ်လာပြီးဆိုတာ ਨੇ အရေးကြီးဆုံးဖြည့်ဆည်းရမယ့်အရာဒီ relationship ကိုကောင်းမွန်စွာတည်ဆောက်ဖို့လိုအပ်တယ်။ relationship မကောင်းဘူးဆိုရင်အသင်းဖွဲ့ကရေရှည်မတည်မြဲနိုင်ဘူး။เนาะဒါကြောင့်ကျွန်တော်တို့ကခေါင်းဆောင်ကောင်းတွေက relationship ကိုကောင်းအောင်တည်ဆောက်တယ်။daily by example စံနမူနာပြပြီးဥဆောင်တယ်ဘာပဲလုပ်လို့အရင်ဆုံးနမူနာလုပ်ပြတယ် meeting တက်ဖို့ပြောမယ်ဆိုရင်ကိုကိုယ်တိုင်အရင်ဆုံး meeting ကိုရောက်အောင်သွားတယ်ခွေကြည့်ဖို့ပြောမယ် system 2ဆိုတော့တုံးဖို့ပြောမယ်ဆိုကိုကိုယ်တိုင်အရင်တုံးပြတယ်ဟုတ်တယ်နော်ဒီလိုမျိုးကျွန်တော်တို့ကိုယ်တိုင်ကနမူနာလုပ်ပြမှသာဥဆောင်သူခေါင်းဆောင်ခေါင်းလို့ကျွန်တော်တို့သတ်မှတ်လို့ရမယ်ဟုတ်ပြီနော်ပြောရင် they never stop learning အရင်ရေးကြည့်ဆုံးမယ်ဒီထဲမှာရှိနေတဲ့ diamond တွေလို့ပေါ့အောင်မြင်သွားတော့မှအောက်ရှိမလို့ပဲနဲ့တည်ယူမှုကိုမရက်မတက်မနဲ့ဆက်လက်တည်ယူနေတော့မယ်လူတော်များများဘာဖြစ်လို့အောင်မြင်မှုကနေပြန်ကျရှုံးလဲဆိုရင်နည်းနည်းလေးအောင်မြင်သွားတာနဲ့ငါတိသွားပြီဆိုပြီးတော့မှတည်ယူမှုကိုရက်တက်မလိုက်တယ်တည်ယူမှုကိုရက်တက်လိုက်တဲ့နေ့ကအောင်မြင်မှုရက်တက်သွားတဲ့နေ့ပဲအဲ့တော့ကျွန်တော်တို့တွေခေါင်းဆောင်ခေါင်းဖြစ်ချင်းတဲ့ဆိုရင်တည်ယူမှုကိုဘယ်တော့မှမရက်တက်ရဘူးကျွန်တော်တို့ကိုယ်လည်းဒီနေ့ထိတည်ယူမှုမရက်တက်ဘူး transform day ဆိုရင်လည်းတက်တာပဲဟုတ်လား product training နေဆိုလည်းတက်တာပဲစီရိုတင်ပြတဲ့တင်ကန်းသာဘယ်နှချိန်မှတက်ရတက်နေတာပဲ။ဘာဖြစ်လို့တင်ယူမှုကိုဘယ်တော့မှမရတဲ့အောင်။အဲ့တော့တင်ယူမှုရတဲ့နေ့ကအောင်မြင်မှုရတဲ့နေ့ပဲ။ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်ဒီအချက်10ချက်ပေါ့နော်။
ကိုကအာကိုကနေပြီးတော့မှကိုစစ်စင်ကိုရဲ့အတင်းဖွဲနဲ့ရှင်းရှင်းလင်းပြောဆိုဆက်ဆံနိုင်တဲ့အခြေအနေရှိအောင်လုပ်ရမယ်ပြီးသွားလို့ရှိရင်အလုပ်လုပ်ကိုင်းနေမှာဆရာထက်တန်စွာလုပ်ကိုင်းရမယ်ကိုနာမည်ကြီးဖို့တိတ်ကြီးမဆိုင်ပါနဲ့เนาะနာမည်ကြီးဖို့တိတ်ကြီးမဆိုင်ပါနဲ့ကိုရဲ့အတင်းဖွဲအတွက်ကိုအကောင်းဆုံးစူးစမ်းပါဟုတ်ပြီเนาะတချို့တွေကနာမည်ရမ်းကြီးချင်တာเนาะယာတူးလေးပဲပဲယာတူးလေးရဖို့ဆိုနာမည်ကြီးဖို့ဆိုရင်အဲ့ဒါကိုကြီးချင်တော့အမျိုးတွေလောက်ကြမဟုတ်မဟုတ်မှန်တဲ့ဒီလောက်ကြတာခါကြတော့ဒုက္ခတွေများပုံเนาะနောက်ပြီးတော့ကိုရဲ့စိတ်ကိုအမြဲဖွင့်ထားပါဥပမာဖြစ်နေပါစေပြီးသွားလို့ရှိရင်ဘာပဲလို့လို့အသင်းဖွဲ့အတွက်ဖြစ်ပါစေပြီးတော့မှအပြုတော်ဆောင်တဲ့စိတ်ပြုတော်ဆောင်တဲ့စိတ်ဓာတ်တွေနောက်စိတ်ခွန်အားတွေနော်စိတ်အားတက်ကြွမှုတွေရှိဖို့လိုအပ်တယ်ပြီးအခြားသူကိုလေးစားပါပြီးတော့ပေါင်းပေါင်းသင်းဆက်ဆံရေးကိုကောင်းမွန်တည်ဆောက်ပါပြီးတော့လို့ရှိရင်စံနမူနာပြပြီးဥဆောင်ပါတင်ယူမှုကိုဘယ်တော့မှမရက်တတ်ပါနဲ့ဒီဆယ်ချက်ကိုကျွန်တော်တို့ကဖြည့်ဆည်းမယ်ဆိုရင်ကျွန်တော်တို့ကိုယ်တိုင်ဒီကောင်းမွန်တဲ့ခေါင်းဆောင်ဖြစ်လာမယ်ကောင်းမွန်တဲ့ခေါင်းဆောင်ဖြစ်လာရင်ကောင်းမွန်တဲ့ခေါင်းဆောင်တွေကိုဝေးထုတ်နိုင်မယ်ကောင်းမွန်တဲ့ကောင်းဆောင်တွေမွေးထုတ်နိုင်အသင်းဖွဲ့တွေကကြီးမားလာမယ်အသင်းဖွဲ့ကြီးမားလာရင်ရောင်းအားတွေများလာမယ်ရောင်းအားများလာရင်မိတ်ဆွေတို့ခုနကပြောတဲ့ဝင်ငွေဆိုတဲ့ income ကမိတ်ဆွေနောက်ကိုလိုက်လာမယ်မိတ်ဆွေလက်ပြကိုလိုက်ဖမ်းဖို့မစူးစမ်းပါနဲ့ကိုကိုတိုင်ပန်းကြီးကြီးဖြစ်အောင်စူးစမ်းပါကိုကိုတိုင်ကောင်းဆောင်တယောက်ရဲ့အရေးချင်းဖြစ်အောင်စူးစမ်းပါအဲ့တော့ကောင်းဆောင်တွေမိတ်ဆွေနောက်ကိုရောက်လာပါလိမ့်မယ်အောင်မြင်ချင်တဲ့သူတွေမိတ်ဆွေနောက်ကိုရောက်လာပါလိမ့်မယ်မိတ်ဆွေကိုတိုင်ကအဲ့ဒီအရေးချင်းတွေပြည့်ဝခဲ့မယ်ဆိုရင်ပေါ့နော်အားလုံးပဲမှန်ကန်စွာဦးဆောင်နိုင်ပြီအမြင့်ဆုံးအောင်မြင်မှုတွေရရှိပါစေလို့ဆုတောင်းပေးပါတယ်ကျွန်တော်ရဲ့အစီအစဉ်ကိုဒီမှာပဲတက်နာပါတယ်ကျွန်တော်ဟဲ့လားအချိန်လေးဆေးသွားပြီဖြစ်တဲ့အတွက်ညဝေမဲ့ခန္ဓာရောက်လာပါပြီဒီနေ့ရသွားတဲ့အကြောင်းအရာလေးတွေကိုအဲကျွန်တော် MC ကို MC ကိုကိုချစ်ဖြူကို app မိုက် app ပါတယ်နော် MC ကိုချစ်ဖြူကို mic app ပါတယ်ကိုချစ်ဖြူကနေပြီးတော့မှမိတ်ဆွေတို့ကို after meeting လေးပေါ့နော် after meeting လေးလုပ်လို့ရအောင်ဖိတ်ခေါ်ပေးမှာဖြစ်ပါတယ်နော်အားလုံးပဲအောင်မြင်မှုတွေရကြပါစေလို့ဆုတောင်းပေးပါတယ်အားလုံးကိုကျေးဇူးအရန်တင်ပါတယ်နောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြပါမယ်ဟုတ်ကျေးဇူးတင်ပါတယ်မာကျေးဇူးတင်ပါတယ်လီဒါကြီးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်လီဒါကြီးကျေးဇူးတင်ပါတယ်လီဒါကြီးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်လီဒါကြီးကျေးဇူးတင်ပါတယ်လီဒါကြီးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်လီဒါကြီးကျေးဇူးတင်ပါတယ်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 ကျေးဇူးတင်ပါတယ
ကျေးဇူးတင်ပါတယ်ဘာနဲ့တပွဲပုဂ္ဂိုလ်တော်တပွဲအိကျတဲ့နာမည်ဘွယ်ဆောနာမာရီဒါယာဝတ်ဒီကျမအားလုံးမင်္ဂလာပါ။အာအခုပေါ့နော်လီဒါကြီးကိုလက်ကတော့ဒီနေ့တင်ကြားမှုကိုပေါ့နော်ပြီးဆုံးပါဆိုရင်ပုံစံအတိုင်းပေါ့နော်ကျွန်တော်တို့ after meeting လေးလုပ်လိုက်ရအောင်ဒါဆိုရင်ကျွန်တော်ပေါ့နော်အတန်လေးကြီးကျွန်တော်ခဏပိတ်ထားတယ်ပေါ့နော်ကို့ဟာကိုလေးအရင်ကို့ဟာကိုတော့ပြန်ဖွင့်လို့ရတယ်ပေါ့နော်ဒါကြောင့်အရင်ဆုံးအနေနဲ့နော်ကျွန်တော်ကိုပြန်လည်ပူပေါင်းပေးပါနော်ဘာကြောင့်လဲဆိုတော့ခုနော်လူ900ကျော်ရှိသေးတယ်ပေါ့နော်ဒါဆိုရင်မိတ်ဆွေတို့ကကျွန်တော်အတန်လဲကြားရမယ်ထင်ပါတယ်ကြားရတယ်ဆိုရင်ကိုယ့်ရဲ့ဖုန်းလေးကိုပေါ့နော်ကိုရှေ့မှာရှိတဲ့ဖုန်းပဲဖြစ်ဖြစ်ကွန်ပျူတာပဲဖြစ်ဖြစ်ပေါ့နော်